စနေညာမြောက်အကျိုးတရားပွဲပေါ့မဟုတ်ရင်ငါဆိုရင်တရားပွဲသိမ်းပါပြီအဲဒီမှာညာဟောပြီးတာနဲ့ညာဂေါတမညာတရားတော်မတို့ကဦးဇင်းနှုတ်ဆက်လိုက်ပြီပေါ့အဲဒီယောဂီတို့ဆက်လက်နာယူရမှာကဦးဇင်းတို့လက္ခဏာကြီး၃ပါးဖြစ်ပါတယ်ညာတော်ချင်းဦးဇင်းတို့ယောဂီတို့အနေနဲ့ဘုရားဘာသာမှန်ရင်အနေစာဒုက္ခအနတ္တဆိုတာကတော့ဒီလိုကိုယ်ကိုယ်ဗရိစိတ်နေကြဆိုတော့ဆိုတတ်နေပါပြီဒါမျိုးလို့ယောဂီတို့ပရမတ်တည်းတည်းမသိခင်ကသိခဲ့တဲ့အနေစာဟာသာသနာတွင်အနေစာမဟုတ်ပါဘူးယောဂီတို့ရှင်တော်ကသိခဲ့တဲ့ဒုက္ခဟာသာသနာတွင်ဒုက္ခမဟုတ်ပါဘူးယောဂီတို့ရှင်တော်ကသိခဲ့ဆိုခဲ့တဲ့အနတ္တဟာသာသနာတွင်အနတ္တမဟုတ်ပါဘူးတကယ်သာသနာတွင်အနိစ္စဒုက္ခအနတ္တဘာလဲဆိုတာယနေ့ညစัจจနာသိရလိမ့်မယ်အမသိမီမှာယောဂီတို့ဝမ်းသာစေရအားတက်စေရလေဥပမာပြောချင်ပါတယ်ဒါယောဂီတို့မြတ်စွာဘုရားရဲ့ဤတန်ဥစဉ်ဟောနေတာပါအဲ့တော့ဥစဉ်ဟောတဲ့တရားကိုယောဂီတို့နှစ်သက်သဘောကျတယ်ဆိုတာဘုရားတရားကိုသဘောကျတာပါပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတွေလည်းပဲဟောဒီယောဂီတက္ကရမတို့ဟာသစ္စာ၄ပါးကိုယောဂီတို့ဘယ်တော့မှတန်းမဟုတ်ဘူးယောဂီတို့စိတ်ထဲမှာဝမ်းသာနေအောင်ရှင်လန်းနေအောင်အားတက်နေအောင်အရင်ဟောပါလေအဲဒီမှာယောဂီတွေကဝမ်းသာရှင်လန်းတရားကိုစိတ်ဝင်စားပြီးတော့ဝမ်းမတတာရှင်လန်းလန်းဖြစ်ပြီးဆိုမှဤသစ္စာ၄ပါးတရားချဟောတယ်အဲဒီမှာမကူကြကြတာဘုရားကအဲ့ဒီဖျားနည်းတန်ဟောနေခြင်းဖြစ်တယ်တခုဝမ်းသာစရာအားတက်စရာကစနာရအောင်ယောဂီတို့ဥစဉ်တို့ဒီဥဒင်းရဲ့မိခင်ကမိခင်တခုမေးဘူးတဲ့သူတို့သိစိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒီမိခင်မေးခဲ့တဲ့မိကုန်းဟာဥဒင်းရဲ့မိခင်တဲ့မိကုန်းဟာလွန်ခဲ့သောနှစ်ပေါင်း2500ကျော်ကမြတ်စွာဘုရားကိုမြတ်စွာဘုရားရဲ့နောင်တော်မဟာနန်းမင်းမိကုန်းနဲ့ထပ်တူထမ်းများသွားတူးနေတယ်ဘလောက်အောင်ဖို့ကောင်းတယ်ဥဒင်းမတော်ကြီးကတရားကိုငငယ်လေးတွေကကြည့်ကြံပွားများကြတဲ့မေတော်ကြီးပါမေတော်ကြီးရဲ့သီလသမာဓိပညာအားတွေကြောင့်လည်းပဲသာသနာပြုတဲ့ယဟန်တစ်ပါးဖြစ်တဲ့ဦးဇင်းတို့မေတော်ကြီးဘာမှသိနေတာပါဒါမေတော်ကြီးရဲ့သီလသမာဓိအားတွေအများကြီးပါပါတယ်မေတော်ကြီးတို့ဟာဟိုအဖို့ဘက်လည်းပဲဝိပဿနာကအမြဲတမ်းလုပ်ခဲ့ကြတယ်ဦးဇင်းတို့ပါဒါအမွေဆက်တယ်ပေါ့တနေ့တော်မေတော်ကြီးကမေခွန်းတခုမေးတယ်။ငါသားကြီးတဲ့။မေတော်ကြီးဦးဇင်းကသားလိုပဲခေါ်တော့ဆရာတော်ဒီပါတယ်မခေါ်သေးဘူး။သားကြီးတဲ့။အမေပြည်နေတာကတဲ့။ပြည်တဲ့ဝေဒနာဟာတော်တော်ပြင်းထန်တယ်လို့မေတော်ကြီးသိထားတယ်တဲ့။အဲ့တော့မေတော်ကြီးလည်းပြေးရမှာတဲ့။အဲ့ဒီပြေးတာမေတော်ကြီးကပြေးတာမကြောက်ပါဘူး။ကြောက်တာကတဲ့အဲ့လိုသိပြီဆိုရင် तू ကမချိမဆန့်ခံရတော့မှာတဲ့ဒါ तू ပြောတာမှန်ပါတယ်ဦးဇင်းတနည်းပြောတဲ့အတိုင်းပဲမရဏတော့ဩဒတိဒုက္ခနာမနတ်တိလောကမှာသိခြင်းနဲ့ဆင်းရဲတာမရှိဘူးဆိုတာအဲ့တော့အဲ့လိုအဆင်းရဲဆုံးဝေဒနာကြီးကိုခံစားတဲ့အချိန်မှာကိုယ်သိထားတဲ့တရားတွေပြောင်းပြီးတော့ဒေါမနတတွေသောနာတွေဝင်ပြီးသိရင်အပေကြမှာမေတို့တော်တော်ကြောက်တယ်ဒီလိုမေးသူတို့ကတော့အပေကြနိုင်သလားလို့မေးတာတရားတွေအထုတ်တယ်တရားတွေလည်းပဲရှုပွားတယ်ဒီကြားတဲ့ကအဲ့လိုဒေဂန်ကြီးမှာဝေဒနာကြောက်တရားပဲစိတ်မရောက်ပဲသိရင်အပေမြင်ကြအောင်မလားဒီလိုမေးတာယောဂီတို့တကယ်တော့ယောဂီများကြီးမေတို့ကြီးတို့အနေနဲ့ဟာတရားရှိပြီးသားပါဦးဇင်းတို့ကသုံးသပ်လို့ရတယ်ဘယ်တော့မှအပင်မကြပါဘူးအဲ့တော့အဲ့ဒီမေတော်ကြီးမိကုံကိုဦးဇင်းကယောဂီတို့ရေမြတ်စွာဘုရားဖြေခဲ့တဲ့အဖြေတန်းနဲ့ဖြေလိုက်ပါတယ်မမားတော့ဘူးပေါ့ဟုတ်တယ်ဆိုတော့ဘုရားကလည်းပဲသူ့ရဲ့နောင်တော်ကြီးမဟာနန်းဆိုတာသူကမေးဘူးတယ်ဒီနေရာမှာယောဂီတို့ဒီမတရားဖို့တရားဘလောက်သိမှုတည်းလဲဦးဇင်းအဲ့ဒါကိုပြောနေတာအဲ့ညာယောဂီများကြီးအခုနာတဲ့အချိန်ဟာအားထုတ်တဲ့အချိန်တော့ပိုထိရောက်တာအဲ့ကျယောဂီတို့ပါရမီကျင့်ရင်လည်းဖြတ်ကနေရသွားနိုင်တာပဲဒီမဲ့ပေါ့မညာပူညာဆိုတာပိန်မှုရဲ့ယောဂီတို့တစ္ဆကံအတွင်းမှာအခုယောဂီတို့ပန်းလေးတန်းကြည့်တယ်အဲ့တစ္ဆကံအတွင်းမှာ
မှန်ဟုတ်သိတဲ့အချိန်ပေါင်းစိတ်အချိန်ပေါင်းဟာဂရေတသိန်းဖြစ်ပြတာဘယ်လောက်မြန်တယ်လဲအဲ့လောက်တစ်စက္ကန့်မှာဂရေတသိန်းဖြစ်ပြသွားတဲ့သာမန်ဝီထိစိတ်မျိုးကိုတောင်မှယောဂုတ္တရီမထားရင်မသိလိုက်ဘူးအဲ့လောက်ဖြစ်သွားမှလည်းမသိလိုက်ဘူးအဲ့တော့မက်ဆေ့ဆိုယောဂုတ္တရီတစ်ချိန်နဲ့ဖြစ်တာအဲ့ဒီစက္ကန့်မှာဖြတ်သူတစ်ချိန်နဲ့ပြီးသွားတာဘလို့မှသိဖို့မလဲပါဘူးကိလေသာကိုတတ်သွားတာပေါ့နော်ဆိုတော့ငါဆိုတဲ့အစွဲကြီးကိုဖြောက်ပလိုက်တာညာနေရတယ်ပေါ့လုံးဝမရှိတော့ဘူးငါဆိုတာမရှိဘူးအဲ့လိုပြည့်ပတ်သောတရားကြီးညာကြီးငါဆိုတဲ့ဒိဋ္ဌိဆွဲကြီးတတ်သွားတာကိုပဲသောတာပတ္တိမဝင်တယ်လို့ပြောတာပဲအဲ့တော့မဟာနဟံယောဂီတို့ဒီနေ့ဘုရားကျောင်းလာတယ်မေးခြင်းလို့ဆိုတော့မေတော်ကြီးမေးခွန်းမျိုးမေးခြင်းလို့အဲ့တော့ဘုရားကသူတို့ကပိလဝတိမှာတရင်သုံးသာသနာပြုတဲ့အချိန်ပေါ်တရားတွေဟောလို့မြေကျောတော်အောင်ကျောင်းရောက်တော့ရောက်တယ်မြတ်စွာဘုရားနဲ့တပည့်တော်မြတ်စွာဘုရားကြီးလာတာအသက်ဘေးနဲ့နီးတယ်တပည့်တော်တို့ကပိလဝေပြည်ကဟောညင်းရထားတရားတအားပေါ်တယ်ဆရာဘုရားတဲ့အမောင်းကြီးတအားကျန်းတယ်အဲ့ဒါတိုက်ညံသေးလိုက်ရင်တော့ပြီးရောပဲဘုရားတဲ့အဲ့တော့တပည့်တော်မေးလျှောက်ပြရစေတဲ့တပည့်တော်မြတ်စွာဘုရားတရားကိုအမြဲတမ်းနဲ့ကြည်ကြံပွားများအားထုတ်ပါတယ်နာကြားပါတယ်ဘုရားတရားတန်ခါကိုအသက်နဲ့လည်းယုံကြည်ပါတယ်သို့တော်ရှင်ဘုရားတဲ့တပည့်တော်အဲ့လိုဖျားခံလိုင်းနဲ့လမ်းမှာမြေထာမြန်တိုက်သေးလိုက်လို့ရှိရင်တရားကိုတရားမှမဟုတ်ဘူးဗျာဒီတိုင်းချက်ကနေသေးသွားမှာအဲ့တော့အဲ့လိုတရားကိုတရားမြရပဲသေရင်တပည့်တော်အပင်ရင်းကြအောင်မလားဟောရုပ်ကြီးစံဘုရားတို့မေတော်ကြီးမိတာနဲ့မတူဘူးလားမတူပါဘူးဗျာယောဂီတို့တကယ်ကြတော့အဲ့ဒီမဟာနာယောဂီကမှတ်ထားတဲ့သက္ကရာကံတည်ပြီးသားဟောမတည်ပြီးသားနှစ်ဆင့်ရလေ तू မတည်ဘူးနှစ်ဆင့်ရတတ်တယ်လို့မေးနေတာဘယ်တော့တရားသိမ့်မွေလဲတို့အဲ့လောက်သိမ့်မွေတယ်ကိုရလို့ရမှတော့မသိလိုက်ဘူးတတ်တယ်သူမေးနေတာအဲ့တော့ဘုရားကဖြေတယ်နောင်နေမာနန်းနဲ့မြတ်စွာဘုရားတရားကိုတကယ်သိထားတဲ့ပုဂ္ဂိုလ်မျိုးကတဲ့ဘလူနီးနဲ့သေးသေးတဲ့ဘုရားဟောရင်မစုံကုံသွားပြီဘလူနီးနဲ့သေးသေးအသေးသေးနဲ့ပဲသေးသေးကားနဲ့လို့ယထာနဲ့လို့သေးသေးဝေဒနာပြင်းနဲ့လို့သေးသေးတဲ့ဘယ်တော့မှအပေလေးပါမလားဘူးတဲ့ကောင်းရံဒုက္ခတိမှာရောက်ပြီးတော့နေရမယ်တဲ့တိတ်ကောင်ကဥမာပေးမယ်တဲ့သောပတ်အိုတိုးကိုရေကန်နဲ့ချရေတွင်းနဲ့ချပြီးတော့ခွဲလိုက်ခြေသားမှာနောင်နေကြီးမှာနန်းတဲ့အဲ့လိုခွဲလိုက်တဲ့အခါမှာသောပတ်ဒီဟာရေအောက်မှာနေမလားရေပေါ်ကိုတက်သွားမလားတဲ့ဒီလိုမေးတယ်။ဒါကြီးတို့သောဘတ်တရားဘာဖြစ်သွားမလဲ။ရေအောက်မှာနေလို့ရရဲ့လား။ရေအောက်မှာနေမှာကအိုးချံခွဲပဲဟုတ်တယ်မဟုတ်လား။နောင်တကြီးမာနန်ဒီတိုင်းမှာပဲတဲ့။မြတ်စွာဘုရားတရားကိုဆရာကောင်းနဲ့တကယ်သိတကယ်အားထုတ်တကယ်နာကြားနေတဲ့ပုဂ္ဂိုလ်မျိုးကဒီကံဒီမှာတရားမိတ်သေးပြီဘယ်တော့မှအပေမကြောက်ဘူး။သောဘာဟုရေးတဲ့ခွဲလိုက်တယ်လို့ပဲသူခန္ဓာကိုယုတ်လောင်းကြီးတာဟုတ်လားဒီဘုရားလူလောကကြံခဲ့မှာတဲ့เนาะနောက်ယုတ်တဲ့နန္ဒကကောင်းရာဒုက္ခတိတာရောက်မှာလို့ဘုရားကဖြေပါတယ်ဒါဥစဉ်မေတော်ကြီးတို့ဒီတိုင်းမဖြေပေးပါတယ်ဟိုယောဂီတို့အဲ့ထက်ဝမ်းသာပြန်ထပ်ပြောမယ်အဲ့ဒါကဥစဉ်တို့အင်ဂုတ်တို့ပါဠိတော်သောတာနုကတသုတ်ဆိုတာရှိအဲ့မှာဘုရားရှင်ကိုယ်တော်မြတ်ကြီးကနောက်ဘဝမှာဧကံမုတ်ချသောတာပန်ဒီမဲ့ပုဂ္ဂိုလ်၄မျိုးကိုဟောထားတယ်။ယောဂီတို့ဝမ်းသာစရာပေါ့အတက်စရာပေါ့။ခြေသားခြေသမီးတို့တဲ့ပထမတစ်ယောက်ကမြတ်စွာဘုရားတရားတွေကိုစိတ်ပါဝင်စွာစွာနာကြားလေရှိတယ်။အဲ့ဒါကတရား။ဒါယောဂီတို့ကနာကြားအောင်နာကြားတာနော်။တကယ်ထိုးထွင်းသိတာမဟုတ်သေးဘူး။နာကြားတယ်တဲ့စိတ်ပါဝင်စွာအခွင့်ရတယ်။ဟိုဒီလေးသားအလုံးကဒီထဲမှာပါနေပါပြီဒီသမအချက်တွေက။ဟိုယောဂီတို့နာကြည်တယ်ဘယ်နှညာရှိတယ်ဆယ်နှစ်ညာယောဂီတို့စိတ်ပါဝင်စားတော့နာတာဟုတ်တယ်မဟုတ်လားတကယ်လူကြီးလို့နာတာယုတ်ဒီမန္တာပွဲကားတာမဟုတ်ဘူးမင်းသမီးလည်းမပါဘူးမင်းသားလည်းမပါဘူးတချင်းလည်းမဆိုးဘူးဘုန်းကြီးရိုးရိုးပြောတာဘာမှအတန်လည်းလောက်တာမဟုတ်ဘူးဒါတရားနှစ်သက်လို့လာတာဒါတရားကိုတကယ်ကိုယောဂီတို့ဒါတာတဲ့နဲ့လာကြတာအဲ့တော့ဟောဒီပထမအင်္ဂါတဲ့ယောဂီတို့ပါနေပြီအဲ့လိုနာကြတဲ့ပုဂ္ဂိုလ်တဲ့နောက်နံပါတ်နဲ့အဲ့ဒီဟောတာတဲ့တရားကိုဝဆတာပရိစီတာတဲ့နှုတ်နဲ့တချို့ကဟောလားယောဂီတို့ကြီးဟိုရွတ်ဆိုလေးလေးရှိတယ်ပေါ့နော်အခုဓမ္မစက်ကြတော့နှစ်ထပ်တက်တော့အများကြီးပေါ့ဗျာ
နောက်ဒီခန္ဓာသင်ပြီးတဲ့ခန္ဓာ၅ပါးတော့ခန္ဓာ၅ပါးယူပခန္ဓာဝရဏခန္ဓာသင်္ခါရခန္ဓာအော်ဒီလိုဖြစ်တာပဲအဲ့ဒါမကြခန္ဓာယူဆိုတဲ့ပုဂ္ဂိုလ်မျိုးတဲ့နံပါတ်1ကနံပါတ်3ကစိတ်နဲ့အဲ့ဒီတရားကိုကြံစည်တဲ့ပုဂ္ဂိုလ်တဲ့မကြခန္ဓာကြံစည်တဲ့ပုဂ္ဂိုလ်မျိုးတဲ့နံပါတ်4ကဒိဋ္ဌိယသုပ္ပတိဝိဒါတဲ့ပညာဉာဏ်နဲ့ကိုထိုးထွင်းသိသွားတဲ့ပုဂ္ဂိုလ်တဲ့တို့တို့ဒီပုဂ္ဂိုလ်တွေဟာဒါပုထုဇဉ်တွေပါအဲ့ဒီဟာဖြစ်သေးဘူးအဲ့ဒီပုဂ္ဂိုလ်မျိုးတွေဟာတဲ့ယုတ်တည်းရဲ့အသေးဆုံးနဲ့ပဲသေးသေးတဲ့ကားတိုက်သေးသေးယထာတိုက်သေးသေးအစိမ့်မိလိုပဲသေးသေးမီးလောင်သေးသေးတဲ့တရားကိုမေ့ပြီးတော့ပဲသေးသေးဒီလေးခုလှုပ်ထားတဲ့ပုဂ္ဂိုလ်မျိုးဟာဘယ်တော့မှအပေမကြဘူးတဲ့နှက်ပြီပဲရောက်ရမယ်တဲ့ရောက်တဲ့အခါမှာယိုးယိုးမဟုတ်ဘူးတဲ့ယိုးယိုးဒါနသီလနဲ့ရောက်တဲ့ပုဂ္ဂိုလ်တွေကရောက်ပြီနှက်ပြီမှရောက်ရင်ကာမဂုဏ်စီးစင်ခံစားဖို့ပဲစိတ်ရှိတာဒီလိုတရားကိုဒီလေးနီးတနည်းနည်းနဲ့ပွားများနေတဲ့ပုဂ္ဂိုလ်အားထုတ်ထားတဲ့ပုဂ္ဂိုလ်မျိုးကနှက်ပြီရောက်လို့ရှိရင်တဲ့သူကနံပါတ်1အနေနဲ့ရောက်ရောက်ချင်း၊နှက်ပြီရောက်ရောက်ချင်း။ဩငါလူဘဝတုန်းကနာကြတဲ့တရားကဒီလိုပဲ။ရုပ်တက်နံတက်ပဲရှိတယ်။ရုပ်တက်နံတက်ဆိုတာလည်းပဲအတုံအလုံးအခဲအရေဖတ်။အမှုံမှဘာမှမရှိဘူး။သဘောတရားမျှပဲ။ဒီသဘောတရားတွေအမြဲတမ်းဖြစ်ပြီးတော့ပြက်နေတာလို့ယောဂီတို့အဲ့ဒါနှက်ပြီမှလေ။ရောက်ချင်းတို့ကတခြားကာမဂုဏ်တွေဘာမှမတူတရားကိုအရင်တွေးတာ။အဲ့ဒါကြောင့်နဲ့အဲ့လိုယောဂီမျိုးနှက်ပြီးရောက်လို့ချင်းငါနှက်ပြီးရောက်နေပါလားဆိုတဲ့အသိကနောက်ကျသေးတယ်တဲ့သောတာပန်ကအရင်တည်တယ်ခြေစမ်းယောဂီတို့ပါအရင်တည်သွားပါပြီးတော့ယောဂီတို့ဒီလိုတရားသိထားတဲ့ပုဂ္ဂိုလ်ဘယ်ချင်းတည်တည်ကြောက်เสียလိုရဲ့လားယောဂီတို့ဒီဘုရားသောတာပန်မတည်နေနှက်ပြီးသွားတည်မှာဧကံမုစ္ဆာတည်မှာနောက်တဲ့အဲ့လိုနှက်ပြီးရောက်ချင်းကိုဘာသာသောတာပန်မတည်ဘူးဆိုရင်ဒုတိယမြောက်သောတာပန်တည်တဲ့နေ့ကိုငါဟောအောင်မယ်တဲ့ဘုရားကဒုတိယမြောက်သောတာပန်တည်တဲ့နေ့ကအဲ့ဒီနှက်ပြီးကိုတကိုးကြီးတဲ့ယဟန္တာတို့ဘုရားရှင်တို့ဟာမကြခဏကြွပြီးတော့အခုလိုငတ်ဖို့ရာကြောင့်ဝိပဿနာတရားတွေဟောကြားလေရှိတယ်တဲ့အဲ့ဒီအခါမှာလည်းသူဟာနာကြပြီးတော့သောတာပန်တည်သွားနိုင်တယ်ဟောသောတာပန်တည်နိုင်တဲ့အကြောင်းဘယ်နှခုရှိနှစ်ခုအေးအဲ့ဒီနီးနှစ်ခုနဲ့မတည်နောက်တနည်းရှိသေးတယ်တဲ့ဒီပုဂ္ဂိုလ်ကသောတာပန်မတည်လို့ကိုမရဘူးဒီနီးလေးနီးတနည်းနဲ့တည်ရလိမ့်မယ်တဲ့တတိယနေ့ကအဲ့ဒီနတ်ပြည်မှာကိုပဲတဲ့ဓမ္မကတိကနတ်သားတွေဓမ္မကတိကပြမာတွေရှိတယ်ပြည်တယ်တို့သူတို့ကယောဂီတွေလူပြည်တွင်ဟောရတာအားမရဘူးနတ်ပြည်ကိုဘာမှလည်းတရားဆက်ဟောကြတဲ့အဲ့လိုနတ်သားဓမ္မကတိကတွေရှိရတရားနာပြီးတော့လည်းပဲသောတာပန်တည်နိုင်ပြန်တယ်သုံးခုရှိနောက်၄ခုမြောက်အဲ့ဒီ၃နည်းနဲ့မတည်နောက်ဆုံးနည်းကအချင်းချင်းပြန်တွေ့ပြီးတော့တည်ကြလိမ့်မယ်တဲ့။အလားကိုဒီမှာဘုရားရှင်လည်းတရားနာကြမိတ်ဆွေတွေပြည်ကြတဲ့ပုဂ္ဂိုလ်တွေပါကြတာ။အနက်ပြည်ကြတော့လေသူတို့ပြန်တွေ့ကြတဲ့တွင့်ရောတို့မှန်းမိတဲ့သူတို့က။နောက်ပြီးတော့ဟာခမရအိမကံမရက်တော့ဟုတ်တယ်ကျုပ်ကဟုတ်လားနော်ကျင်းကြီးသားကအေးကျုပ်တို့အိမကံမရက်ခွဲ့သင်းဟူရိတ်တာမှာမင်းလေးကြောင့်ဆရာတော်ဝိပဿနာတရား73ညတောင်ဟောသွားတယ်။အဲ့ဒီတုန်းကယုတ်တရားဆိုတာသဘောတရားဆိုပဲဟာနံတရားလည်းသဘောတရားပဲဗျ။အတုံးတို့အလုံးတို့အခဲတို့အကြီးတို့ဖတ်တို့အမိုးတို့မတို့မရှိဘူး။ကျုပ်တို့အခုဟုတ်လား။ကံလို့ပြုလို့ရတယ်ဆိုတာကပြည့်ညံ့ယုံ။ဒါကတရားရှုရရုံမဟုတ်ဘူး။ဝိပဿနာတရားရှုရဆိုတာပရမတ်ယုတ်ပရမတ်နံရှုတာ။သူကသဘောတရားအမြဲတမ်းပြည့်နေတာ။ကိုကသိဖို့ပဲလိုတယ်။ဟုတ်တယ်ဗျ။ကျုပ်တို့အဲ့လိုဆွေးနွေးနေလည်းပဲသောတာပန်ကြည်ပြန်ပါလေ။ကံယောဂီတို့အားရစရာမကောင်းဘူးလား။ကံယောဂီတို့ကြီးကိုဟုတ်လားဒီကဆရာကနိဗ္ဗိတကံယောဂီများကြီးမှန်မှန်လေးပေါ့ဗျာ။ယောဂီများကြီးလိုမလိုပါဘူး။ရသလားယောဂီများအခြေလေးမှာရှုပွားကြဟုတ်လား။ယောဂီတို့ဒီဘဝလည်းရနိုင်နေအခုအင်္ဂုတ္တပါဠိတော်သောတာနုကတံသုတ်အယ။ယောဂီတို့ကြီးနက်ပြီမှလည်းပဲသောတာပရိမတ်ကိုမရနိုင်ဘူးလား။ဒီတော့အတွေးခေါ်လေးတစ်ခုပြောမယ်။ယောဒီတရားကိုယောဂီများရဟုတ်လားဒိဋ္ဌိအယူကြီးလဲပယ်သွားပြီအယူမကြီးလဲပြောက်ယုံနဲ့နံရှိတယ်ဆိုတော့နာမရူပပရိစ္ဆေသဉာဏ်နဲ့ပိုင်သွားပြီဇာတုရောငါတုရောပြပေးလိုက်တာနောက်ဒီယုံနဲ့နံမှာခန္ဓာ၅ပါးဖြစ်ရင်အကြောင်းကိုလဲပဲပမ္မနေနေသိသွားပြီခန္ဓာဒုက္ခမသိတဲ့အဝိဇ္ဇာခန္ဓာလိုခြင်းနဲ့တဏှာခ
ခန္ဓာယောင်ပြုတဲ့ကုသိုလ်ကံအကုသိုလ်ကံဒီအဝိဇ္ဇာရဏကံကြောင့်ဒီယုံနာနဘခန္ဓာ၅ပါးဆိုတာဖြစ်တာဘယ်သူမှဖန်တီးတာမဟုတ်ဘူးလို့ပြည့်ပြည့်စုံစုံနားလည်သွားပြီပြီးတော့ယောဂီတို့အဲ့လိုနားလည်သွားတဲ့ပုဂ္ဂိုလ်မျိုးဟာတဲ့ယောဂိညာမှတ်တာနောက်ရှုလဲရှုပွားနေပြီမြင်လိုက်တဲ့ခန္ဓာ၅ပါးနေစအကြလက်တဲ့ခန္ဓာ၅ပါးနေစရှုတတ်နေပြီရှုလဲရှုပွားနေပြီပေါ့မိသမျှနိုင်သမျှအဲ့ဒီပုဂ္ဂိုလ်မျိုးဟာယောဂီတို့ရေပါရမီနဲ့ယောဂီတို့ဒီနေ့မရရင်နောက်နေရလိမ့်မယ်ဒီလမရရင်နောက်လာရမယ်တဲ့ဒီနှစ်မရရင်နောက်နှစ်ရမယ်တဲ့မရပဲနေကုန်မနေဘူးတဲ့ဒီတရားသိပဲပုဂ္ဂိုလ်ကယောဂီတို့ဝမ်းသာဖို့မကောင်းဘူးလားဒီသိဝမ်းသာဖို့ကောင်းတယ်ယောဂီတို့နောက်ဆုံးပြောမယ်ဟေးတဲ့ဘုရားကဒီဘဝမရရင်နောက်ဘဝနဲ့ပြီမှရမှာမရပဲကုန်မနေရအောင်အဲ့တော့ယောဂီတို့နောက်ဘဝဆိုတော့ယောဂီများအတွေးခေါ်လေးပြောခြင်းတယ်ယောဂီတို့ကအကြိုက်ထင်မှဆိုလို့ယောဂီများနောက်ဘဝကမြန်နေမနေ့ပြန်ကမှကမှနောက်ကြသေးတယ်ယောဂီတို့မနက်ဖြန်ကရောက်ဖို့ဆိုရင်ညမှာအနည်းဆုံးယောဂီများ16နာရီ7နာရီလောက်မအိပ်ရဘူးလားအေးအဲ့ဒါမှနက်ဖြန်မနဲ့ရောက်မှာနောက်ဘဝယောဂီများလက်ဖြောက်ပြီးတော့မကြောက်ဘူးအခု7နာရီနဲ့10မိနစ်ဟုတ်လားယောဂီများအဲ့7နာရီ10မိနစ်မှာအခုသေးတယ်ပေါ့သုတိစိတ်ကြယောဂီတို့အဲ့7နာရီ10မိနစ်မှာယောဂီတို့ဟိုနက်ပြီးသွားပြီးတော့သောတာပန်သွားတည်တာပြီးတော့ယောဂီများနောက်ဘဝဆိုတာကြာနင်းကြာရဲ့လားပိုးတောင်မြန်လေဟုတ်လားယောဂီတို့နောက်နေရကြတယ်နောက်ဘဝကပိုးမြန်တယ်အခုယောဂီတို့ကအဲ့ဒီဉာဏ်နဲ့ရသွားပြီးဝမ်းသာကြဘယ်တော့မှဟောဒီသောတာပတိမေကိုမရမရှိဘူးဒီဘဝလည်းရမယ်နောက်ဘဝလည်းရနိုင်တယ်ဒါယောဂီတို့အားတက်စီအောင်ပေါ့အဲ့တော့ယောဂီတို့ဦးဇင်းတို့လောကမှာလောကတော့လက္ခဏာရင်၃ပါးရှိပါမှာပေါ့လက္ခဏာရင်၃ပါးကအနိစ္စဒုက္ခအနတ္တဟုတ်လားအဲ့ဒီမှာယောဂီတို့အနိစ္စဆိုတာကမမြဲဘူးတဏှိပြည့်နေတယ်တဲ့အဲ့တော့ဘယ်သူမမြဲတာတုံးဘယ်သူပြတ်တာတုံးဆိုတော့အဲ့ဒီမှာအထက်ကရာဖွင့်လိုက်တာကအနိစ္စံတိခန္ဓာပင်စကံတဲ့အနိစ္စံတိအနိစ္စမမြဲဘူးဆိုတာခန္ဓာပင်စကံခန္ဓာ၅ပါးပေါင်းတဲ့အဲ့ဒီခန္ဓာ၅ပါးဖြစ်ပြီးတော့ပြတ်တာခန္ဓာ၅ပါးမမြဲတာကိုပဲအနိစ္စလို့ပြောတာအဲ့ဒီယောဂီများကဝိပဿနာကျူးတဲ့အခါမှာအနိစ္စလို့တင်ရှုရင်တရားမရနိုင်ဘူးရှိရမမြဲတဲ့အကြောင်းတရားဘာမှမလာပဲနဲ့မမြဲဘူးမမြဲဘူးဆိုတော့ဘာမမြဲမလဲမသိဘူးဒါကြောင့်ရှိရဖြည့်ရမယ်တဲ့ခန္ဓာ၅ပါးအနိစ္စဘယ်လိုလဲဩမမြဲဘူးဆိုတာခန္ဓာ၅ပါးမမြဲတာကိုငါမမြဲတာမဟုတ်ဘူးသူမမြဲတာမဟုတ်ဘူးယောက်ျားမိန်းမမမြဲတာမဟုတ်ဘူးပုဂ္ဂိုလ်တရားမမြဲတာမဟုတ်ဘူးတဲ့ခန္ဓာ၅ပါးမမြဲတာဘယ်သူမမြဲတာအေးအဲ့ဒီခန္ဓာ၅ပါးအမြဲတမ်းပြည့်နေတယ်ခွဲတော့နာခန္ဓာ၄ပါးရုပ်ခန္ဓာ၃ပါးရုပ်ခန္ဓာကြီးကတစ်ဆက်ကမှအကျဉ်းပေါင်းဂတိ9000ရှိရာ80ကျော်ဖြစ်ပြဲအနိစ္စအမြဲမရှိနာခန္ဓာ၄ကလေးပါးကလည်းပဲတစ်ဆက်ကလည်းအကျဉ်းပေါင်းတသိဖြစ်ပြီးတော့ပြဲမြဲလားယောဂီတို့မြဲပါဘူး။အေးအဲ့လိုယောဂီတို့မြင်တိုင်းကြားတိုင်းနာတိုင်းစားတိုင်းထီတိုင်းတွေးကြံတိုင်းဖြစ်ပြီးတော့ပြည့်ပြည့်သွားတဲ့ခန္ဓာများကိုယောဂီတို့ကတတိလေးနဲ့ယောဂီများရဲ့ဉာဏ်လေးနဲ့ကြည့်ပေးရုံပဲဟုတ်လား။ဩခန္ဓာ၅ပါးအနိစ္စပြည့်သွားပြန်ပြီ။ကြားလိုက်ရင်လည်းခန္ဓာ၅ပါးအနိစ္စပြည့်သွားပြီ။နားလိုက်ရင်လည်းခန္ဓာ၅ပါးအနိစ္စပြည့်သွားရုပ်တို့ဒါသိရုံပါပဲဗျာ။ဘာပင်မမောက်။အဲ့ဒါဝိပဿနာအစစ်ပါပဲ။ယောဂီတို့ဓမ္မကျင့်ဟင်းကျင့်ဇီဝဆိုင်ပွားလို့ရပါတယ်ယောဂီတို့အဲ့တော့ယောဂီတို့ဒါအနေစာလောက်ဆိုပြီးပြီဒုက္ခသွားရအောင်ယောဂီတို့ဒုက္ခက၃မျိုးရှိတယ်ဘာလဲဆိုတော့ဒုက္ခဒုက္ခသင်္ခါရဒုက္ခဝိပရိနာမဒုက္ခလို့ဒုက္ခ၃မျိုးရှိအဲ့ဒီဒုက္ခ၃မျိုးမှာအဓိပ္ပာယ်ပြောရရင်ဒုက္ခဒုက္ခဆိုယောဂီတို့အခုရထားတဲ့ဟောဒီခန္ဓာကြီးဟာဒုက္ခပဲဒါကြောင့်သက္ကရာပွင့်တော့ဒုက္ခံတိခန္ဓာပင်စကံဒုက္ခံတိဒုက္ခဟူသည်ကခန္ဓာပင်စကံခန္ဓာ၅ပါးအပေါင်းတည်းဒုက္ခဆိုတာတခြားမဟုတ်ပါဘူးတဲ့ခန္ဓာ၅ပါးပဲအဲ့တော့အဲ့ဒီခန္ဓာ၅ပါးကိုဘာဖြစ်လို့ဒုက္ခခေါ်တယ်လဲပြီးတော့ပေါ်လာလိမ့်မယ်ဒီတော့ယောဂီတို့အဲ့ဒုက္ခ၃မျိုးကိုအတိပ္ပယ်ချင်းရရင်
ဟောဒီခန္ဓာ၅ပါးကဒုက္ခကြီးပဲသူကဒုက္ခအဲ့တော့ဒီဒုက္ခခန္ဓာကိုယောဂီတို့ခုကြာကြာထိုင်နေယောဂီတို့အောက်ကချင်းမျက်စိတွေပူမလာဘူးလားပူပါပါဘုရားတင်မာတွေပေါင်းနေတောက်မလာဘူးလားအေးအဲ့ဒါကခန္ဓာ၅ပါးဒုက္ခပေါ်မှာနောက်ထပ်တောင့်တဲ့ဒုက္ခဆင်းရဲတဲ့ဒုက္ခနာတဲ့ဒုက္ခတွေထပ်ဖြစ်လာလို့အဲ့လိုဖိထိုင်ပါများလို့နာနာလာတဲ့ဒုက္ခမျိုးကိုဒါဒုက္ခဒုက္ခလို့ခေါ်တယ်။ဟောပေါ်ပြီအာဒုက္ခ။ယောဂီတို့မြတ်စွာဘုရားကအဲ့ဒီဒုက္ခဒုက္ခသိအောင်နဲ့ဒါမက်ဖို့မရသေးပါဘူးတဲ့ဒါကယောဂီတို့ကလေးတိခွေးတိပါယောဂီများကလေးလေးတိရောက်သုံးဖို့နိုင်ငံရသားတိယောဂီများကြာကြာထိုင်ထိုင်သူလည်းနိုင်မသိဘူးလားသိပါပါဘုရားယောဂီများနာအောင်သိအောင်လည်းဘယ်တော့မှတရားမရပါဘူးဒါသူလူကိုယ်ကိုသိတာဉာဏ်မှပါပဲအဲ့ဒုက္ခကဒါဘုရားဟောရလည်းမလိုပါဘူးဒါသာသနာပါဒုက္ခနောက်သင်္ခါရဒုက္ခဆိုယောဂီများအဲ့ဒါကတော့သူကခန္ဓာ၅ပါးဖြစ်အောင်အကြောင်းနေခံခံပေးရတယ်ဗောကိုယောဂီတို့မြင်သိကြည့်အောင်ဤသည်နဲ့ပတ်သက်တဲ့ခန္ဓာ၅ပါးဖြစ်အောင်ယောဂီတို့စက္ကူပတာတာယုတ်ကလေးရဲ့အစင်းလူပါယုံရဲ့တိုက်မပေးရဘူးလားအေးအဲ့မှာခန္ဓာ၅ပါးဖြစ်တာအဲ့လိုခန္ဓာ၅ပါးဖြစ်အောင်စက္ကူပတာတဲ့ဟုတ်ကလည်းလှုပ်ပေးရတယ်အစင်းလူပါဝင်နဲ့တိုက်ပေးရတယ်နောက်ဦးဇင်းတို့ဟိုအခြေတုံးကပြောခဲ့တဲ့ဟုတ်လားမြင်သိတစ်ခုဖြစ်ဖို့ဆိုရင်စက္ကူပတာတာလိုတယ်လူပါယုံအစင်းယုတ်လိုတယ်နော်ယောနိတုမနတိကာရနှလုံးသွင်းလိုတယ်အလင်းအောင်လိုတယ်ဒီလေးခုဖြစ်မှမြင်သိဖြစ်တယ်လို့ရှင်းပိုင်း6ညလောက်ကမဟုတ်ဘူးလားဟုတ်ပါဘူးအေးဒီတော့ယောဂီများကြီးအဲ့ဒီလိုခန္ဓာ၅ပါးဖြစ်အောင်လှုပ်လို့ပြရတဲ့အကြောင်းများကိုဒါအကြောင်းအနေကြောင့်ဒုက္ခရောက်ခြင်းကိုသင်္ခါရဒုက္ခလို့ခေါ်တယ်ဝိပရိနာမဒုက္ခဆိုတာပြောင်းလဲသွားတဲ့ဒုက္ခတဲ့ယောဂီများကြီးအဲ့ဒီခန္ဓာ၅ပါးဟာဖြစ်ပြီးရင်ဒီတိုင်းနေရဲ့လားပြဲ့မသွားဘူးလားပြဲ့ပါဘူးဒီအရာပြောင်းလဲသွားတာပဲအဲ့ဒါကိုဝိပရိနာမဒုက္ခဟိုယောဂီတို့တကယ်သိရမှာအဲ့ဒီဝိပရိနာမဒုက္ခပဲခန္ဓာ၅ပါးဖြစ်ပြီးတော့ပြည့်ပြည့်သွားတယ်အဖြစ်ကနေအပြည့်ကိုပြောင်းသွားတယ်ယောဂီများအဲ့ဒါကိုသိမှဒါဝိပဿနာဒုက္ခသိလို့ခေါ်တယ်ဒီတော့ဦးဇင်းတို့ယောဂီတို့ခန္ဓာကြီးဟာယောဂီများကြီးဒုက္ခအစ်စ်ကြီးပါအနိစ္စကိုမသိအောင်တန်တတိဖုံးနေတဲ့ဒုက္ခမသိအောင်ကြတော့ဣရိယာပထဖုံးနေတဲ့ဟုတ်လားယောဂီတို့အနိစ္စမသိအောင်တန်တတိရံဖုံးနေဟုတ်လားဒုက္ခမသိအောင်ပလိဟုတ်ပါလေဣရိယာပုဂ္ဂဖုံးနေတဲ့အနတ္တမသိအောင်ကြတော့ကဏဖုံးနေတဲ့အဖုံးသုံးမျိုးဒီနေ့ယောဂီတို့အဖုံးသုံးမျိုးလုံးဖြစ်ပြပါလိမ့်မယ်ဒီတော့ပထမဆုံးအဖုံးကိုစပြီးတော့လှစ်ကြရအောင်အနိစ္စမသိအောင်တန်တတိဖုံးနေယောဂီများရဲ့အနိစ္စမမြဲဘူးဆိုတာမသိအောင်တန်တတိကဘယ်လိုဖုံးတယ်ယောဂီတန်တတိဆိုတာဖြစ်စဉ်တန်းကြီးပဲဖြစ်စဉ်တန်းကြီးကိုတန်တတိလို့ခေါ်တယ်အဲ့ဒီဖြစ်စဉ်တန်းကြီးကိုယောဂီတို့ကဉာဏ်နဲ့မပြတ်နိုင်အတန်းကြီးလို့ထင်ပြီးတော့ဒါမြဲတယ်ထင်တာအခုယောဂီများကဒါဖြစ်ပိုင်းပြီးတော့ညာတိုင်းပြကြတဲ့ယောဂီတို့ကတော့ဒါတခြားပုဂ္ဂိုလ်နဲ့ဆိုင်အများကြီးယောဂီတို့မမြဲတာသိနေပါပြီယောဂီတို့ကိုပြီးခဲ့တဲ့ညာများကဖျောင်းတိုင်းမီးလေးနဲ့ဥမှပြခဲ့တယ်ကြောင်းတဲ့မီးလေးကအခု7နာရီနဲ့15မိနစ်မှထွန်းနေ7နာရီနဲ့16မိနစ်မှလည်းဒီမီးလေးကလင်းတော့မယ်အဲ့တော့မသိရင်တော့ညာမဝင်လိုက်ရင်တော့ဩ7နာရီ15မိနစ်ကထွန်းတဲ့မီးကလည်းဒီမီးပဲရှင်းနိုင်စက်ကြောင့်မနစ်မှာတွေ့ရတဲ့မိကလည်းဒီမိပဲလို့ယောဂီတို့တစ်ဆက်တည်းမထင်ရဘူးလားအေးအဲ့ဒါတန်တတိယယုံမြောက်ဖုံးထားတာမိအစဉ်တန်းကြီးကဖုံးထားတာပေါ့တကယ်တော့ယောဂီများကြီးရှင်းနိုင်15မိနစ်မှာလောင်နေမိဟာအဲ့ဒီအချိန်မှာရှိတဲ့ဖျောင်းသားကိုလောင်တာမို့လားအဲ့တော့အဲ့ရှင်းနိုင်15မိနစ်မှာရှိတဲ့ဖျောင်းသားကုန်တယ်အဲ့ဒီမိကငြိမ့်မသွားဘူးလားမရှိတော့ရုပ်ပျောက်သွားနောက်တဲ့7နာရီနဲ့16မိနစ်မှလောင်းတင်ပြီးနောက်တဲ့ဖျောင်းသားကိုထပ်လောင်းနေပြီဟုတ်တယ်မို့လားသို့တော့ယောဂီတို့ရေအဖြစ်အပျက်ကြီးရနော်အဖြစ်အပျက်ကြီးရောမြန်လုံးအားကြီးတော့တန်တတိလို့ပေါ့အစဉ်တန်းကြီးလို့ဖြစ်လို့အခုယောဂီတို့ဆရာကဒီလိုပိုင်းပြတဲ့ယောဂီများဩ7နာရီ15မိနစ်ကလောင်းနေပြီ7နာရီ15မိနစ်မှလည်းငြိမ်းသွားပြီရှိတော့ဘူး7နာရီ16မိနစ်မှတို့တဲ့မိတော်လေးကနောက်တဲ့ဖျောင်းသားကိုလောင်းနေပြီအသေး
ဒါပြောင်းသွားပြီလို့ယောဂီတို့ညံနေခွဲကြလဲလို့ရှိရင်ဒါအနိစ္စပေါ်တာပဲ။ဟိုယောဂီတို့ခန္ဓာလည်းဒီတိုင်းမှာပဲ။အခုရှင်းနိုင်စတရားနာတယ်။ယောဂီတို့ရှင်းနိုင်နဲ့တစ္ဆကံညာယောဂီများကြီးရှင်းနိုင်တုန်းကယုတ်တွေနာနေခန္ဓာတွေရှိသေးလား။ရှင်းပါပါဘုရား။ပြက်သွားပြီယောဂီတို့။ပြေယုတ်တာအကျေပြမလား။အခုအချင်းပြောနေတာ။ပြက်သွားပြီ။ရှင်းနိုင်နဲ့တစ္ဆကံမှာနောက်ထပ်ယောဂီများယုတ်တွေနာတဲ့ခန္ဓာ၅ပါးနဲ့ထပ်နာ။ပြက်သွားပြီယောဂီတို့။ဆိုတော့ယောဂီတို့ကညံနေမကြည့်တော့ရှင်းနာကြီးကငါလဲငါပဲဒီယုံနံပဲရှင်းနာကြီးနဲ့တဆက်ကံလဲဒီယုံနံပဲလို့ယုံမိတာအတန်တတိအစဉ်ကြီးပေါ့လေအစဉ်တိုင်းကြီးကဖုံးတာတော့မြဲတယ်လို့ထင်တာယုံတို့တကယ်ကြမြဲရလားမမြဲပါဘူးခင်ဗျာ။အိုးယောဂီတို့မှတ်ထားလူကယုံမှာတဆက်ကံတော့အသက်ရှင်လို့မရပါဘူးယုံတို့တဆက်ကံအတွင်းမှာပဲအကျင့်ပေါ့အများကြီးပြည့်နေတာမဟုတ်လားယုံတို့တဆက်ကံတော့မရှင်ဘူးအဲ့ဒီအစဉ်တိုင်းကိုကြည့်ပြီးတော့ယုံတို့အသက်ရှင်နေထင်ရတာပါဒီတော့ဩလက်ဆက်တတော်ငါတို့ဟာတဆက်ကံတော့အသက်ရှင်လို့မရပဲပဲအမြဲတမ်းပြည့်နေတာပါလားလို့ယောဂီများညံနေမှသိလိုက်ရင်အဲ့ဒါအနိစ္စကိုဖုံးတဲ့တန်တတိဆိုတဲ့အစဉ်တန်းကြီးပြပြီးတော့အနိစ္စပေါ်သွားတယ်ဟုတ်လားယောဂီတို့ဒုက္ခကြတော့ဣရိယာပုတ်ကဖုံးတယ်ဒုက္ခမသိအောင်ဘယ်သူကဖုံးလဲဣရိယာပုတ်ယောဂီများလျောင်းထိုင်ရက်သွားအဲ့ဒီ၄ပါးကိုဣရိယာပုတ်၄ပါးလို့ခေါ်ပါပဲဟိုယောဂီများကြည်တန်းရှင်နာကြီးကစပြီးတော့ကျုံညိုလေးထိုင်နေရောက်မယ်ညောင်းမလာဘူးလားမှန်ပါပါယောဂီတို့စဉ်းစားကြည့်တကယ်ယောဂီများကြီးအဲ့ဒါကြောင့်ယောဂီပြင်ရတာပေါ့ညောင်းလို့နာလို့မို့ယောဂီတို့ဘာလို့ပြင်ရတယ်လဲယောဂီများအဲ့ဒုက္ခကိုယောဂီများကြီးမခံစားနိုင်ဘူးအဲ့တော့ဒုက္ခကိုမသိကျင်လို့ခင်လိုက်တာဒုက္ခကိုမခံစားနိုင်လို့ပြောင်းပလိုက်တာအဲ့တော့ယောဂီတို့ဒီကဒုက္ခယောဂီများသိချင်မသိတော့ဘူးဟာငါတို့ခန္ဓာအကောင်းကြီးပဲတို့တို့ဘယ်ကောင်းမှာယောဂီတို့မကောင်းလို့ခဏခဏပြင်ရတာချမ်းသာတဲ့ခန္ဓာတို့ယောဂီများကြီးပြင်ရလိုရဲ့လားမှန်ပါပါအေးယောဂီများကြီးဆင်းရဲတဲ့ခန္ဓာမျိုးပြင်ပေးရတာဒီတော့ယောဂီတို့ခန္ဓာကြီးကိုဒုက္ခခန္ဓာခေါ်မလားဒုက္ခခန္ဓာခေါ်မလားမှန်ပါပါဆင်းရဲခေါ်မလားချမ်းသာခေါ်မလားဆင်းရဲပါပါဒီယောဂီအဲ့ဒါဒုက္ခသစ္စာဖြစ်တယ်ဒီယောဂီတို့ကတကယ်ယောဂီများထိုင်ကြည့်တယ်မလို့ပါဘူးညံလေးနဲ့ပဲထိုင်ကြည့်လိုက်ဆမ်းပါတို့မတ်တရက်ကြည့်လိုက်ဆမ်းပါမတ္တရက်လူတယောက်ရမရှင်းနိုင်ဒုဝစင်မတ္တမတ္တရက်ခိုင်းလိုက်ရက်ဟိယောဂီများကြီး15မိနစ်လောက်ချင်းယောဂီတွေသူညောင်းမလာဘူးလားအဲ့တော့ကြပါနာယဝက်ဒါဒီယောဂီတို့ခြီးဘွားတွေပါပူလာတယ်ဟုတ်တယ်မဟုတ်လားယောဂီတို့မသိယောဂီဥစဉ်တော့မတ္တရက်အားထုတ်ဖို့လို့သိတယ်လူခြီးဘွားတွေအားပူလာတာဒီတော့ယောဂီတို့အဲ့ဒီဟာတွေယောဂီတို့စဉ်းစားတယ်သူရှင်းနိုင်သူကယက်နေတယ်ရှင်းနိုင်ခွဲတဲ့ယောဂီများကြီးသူခန္ဓာကိုယ်ကိုနောက်ထပ်အလေးချိန်တွေမှာညီမယောဂီများထက်တိုးတာမျိုးရှိရလားဟုတ်တယ်ဘာမှမရှိဘူးဒီတိုင်းပဲရှင်းနာကြီးကကိုယ်လည်းခန္ဓာလည်းဒီခန္ဓာပဲရှင်းနာကြီးကိုယ်ကခန္ဓာလည်းဒီခန္ဓာပဲယောဂီတို့ဘာမှလည်းအပူအမူတွေဟုတ်လားအလေးချိန်တွေထက်မတိုးဘဲနဲ့ဘာလို့သူပူလာတာဘာလို့နာလာတာယောဂီများအဲ့ဒါခန္ဓာကြီးကဒုက္ခသစ္စာကြီးပါဗျာလို့အော်ပြောနေတာဟုတ်လားဒုက္ခတုံးကြီးပါဗျာတဲ့ခင်ဗျာအဲ့လိုပြုတ်ကိုဣရိယာပုတ်တကူတည်းထားမကြည့်လို့ခင်ဗျားကချမ်းသာတယ်ထင်တာပါအခုထားကြည့်တော့ခင်ဗျားဆင်းရဲပါပြီယောဂီတို့သူအော်ကိုပြောတာနော်ယောဂီတို့ကြောင့်မသိရဘူးလားဒုက္ခမှန်သူသိရတယ်နောက်ယောဂီများဒီနေ့လောက်ရှိနေယောဂီတို့မနေနိုင်မထမ်းနိုင်အောင်ကိုယောဂီများနာလာပြီးပူလိုက်ဟုတ်တယ်မဟုတ်လားယောဂီတို့အဲ့လိုနာလာပူလာတာယောဂီများဒီအလေးခန္ဓာကိုယ်မှာနောက်တဲ့အလေးချိန်မှာထက်တိုးပေးရလားဒါပဲယောဂီမတိုးအောင်ပေးဘူးဒီခန္ဓာကြီးပဲရှင်းနိုင်လဲဒီခန္ဓာအခုကိုယ်နိုင်လဲဒီခန္ဓာနာလိုက်တာဘူးလည်းယောဂီများဟုတ်လားယောဂီတုံတုံလာတဲ့ပုံတော့တားနဲ့နာလုံးအားကြီးတော့အယောဂီတို့ကဒုက္ခသစ္စာကိုပြတာအဲ့တော့ဦးဇင်းယောဂီတို့ဟာအဲ့တော့ဣရိယာပုတ်ကိုယောဂီများပြောင်းပြောင်းပေးလို့ဒါလည်းရင်ဒုက္ခသစ္စာကိုမသိတာတဲ့ဒုက္ခတရားမသိတာအခုယောဂီတို့ဉာဏ်လေးနဲ့ပဲယောဂီများစိတ်ကူးတဲ့မှာရက်ကြည့်အောင်တဲ့ယောဂီတို့ဩဒုက္ခန္တာကြီးဟာဒီလိုသာဟုတ်လားဆက်တိုက်ရက်ကြည့်လို့ချင်းဆင်းရဲတဲ့ခန္ဓာကြီးပဲလို့ယောဂီတို့ပေါ်မသွားဘူးလားအဲ့ယောဂီတို့ကြီးဒုက္ခကိုမသိအောင်ဣရိယာပုတ်ကဖုံးနေအခုဣရိယာပုတ်ကိုညံနေဖယ်ကြည့်တော့ဒုက္ခအစစ်မှန်လို့သိမသွားဘူးလားသိပါပါတတိယမြောက်သွားကြအောင်စို့တတိယမြောက်ကအနတ္တပါတဲ့သူယောဂီညာအနတ္တဆိုတာဟာအနှစ်အသာမရှိဘူးလို့ပြောတာနောက်အစိုးမရဘူးလို့ပြောတာနောက်ကိုယ့်အလိုကိုမလိုက်ဘူးလို့ပြောတာဒါပါဠိတွေရှိပါလေယောဂီတို့နားလည်အောင်မြန်မာစကားနဲ့ပြောလိုက်အနတ္တအာတာရကဌေနအာနိတရဌေန
อาวะตะวะตะนะเถนะอนัตตาဆိုပြီးတော့ဘုရားကဖွင့်ပြအဲ့တော့အဲ့ဒီအနတ္တကိုယောဂီတို့ဒီကဘာဖုံးလဲဆိုရင်ကဏဖုံးတယ်အနတ္တမသိအောင်ဘာဖုံးယောဂီများဝမ်းသာကြတာထပ်ပြောမယ်ယောဂီတို့ဒီအနတ္တကိုယောဂီများပထဝီတက်တယ်ခင်ဗျားတို့ရပြီးသွားပြီမသိလို့အနတ္တပေါက်သွားပြီပေါက်ပုံပြောမယ်ကိုရတဲ့တရားကိုသိအောင်အနတ္တကယောဂီတို့အရာပွင့်တဲ့အချိန်မှာနဲ့ဆိုတော့ကဏကပါလေတဲ့ကဏဆိုတာပါဠိခါကြီးနဲ့ပေါ့နာမည်နဲ့မြန်မာလိုပြောတော့အလုံးအတုံးအခဲအကြီးအဖက်အမှုအမွားကိုကဏလို့ခေါ်တယ်အဲ့တော့မိမိရဲ့နံတရားမှာဖြစ်စီရုပ်တရားမှာဖြစ်စီငါလို့စွဲလန်းစရာဟုတ်လားနှမ်းစီလေးလောက်ညူပုံကလေးလောက်အမှုံကလေးရှိသေးတယ်အနှစ်အသားလေးရှိသေးတယ်လို့ယောဂီတို့ကြီးခံနေတာဟာအဲ့ဒါကဏခံနေခေါ်တယ်အဲ့ဒီကဏခံနေတဲ့၍အတုံးအလုံးပဲခံနေတဲ့၍ဒီပုဂ္ဂိုလ်ကဘယ်တော့မှသောတာပတ္တိမမရဘူးဘယ်တော့မှတရားထုမရဘူးတဲ့အဲ့လိုတရားထုမရအောင်အနတ္တမပေါအောင်အဲ့ဒီကဏကခံပေးတာဒါကြောင့်ယောဂီမဥစဉ်ကြည်တဲ့အပင်မခံပြီးတော့ခုဆိုဆန္ဒညာညာရှိပြီခေါ်ပြီးတာခုယောဂီကြည်တဲ့ပထဝီတက်ကိုပြန်အောင်ပြူစံရုပ်တရားတွေကယောဂီတို့အသေးစိတ်ခေါ်ခဲ့အဲ့ဒီပထဝီတက်ကယောဂီတို့ရဲ့မာတဲ့သဘောနဲ့ပြောတဲ့သဘောဘာနဲ့ပါအေးယုတ်တို့ယုတ်တဲ့တပါးတိကျန်တာအကုန်သိတာဒီတော့အခုယောဂီတို့ခန္ဓာကိုယောဂီများကြီးဘယ်နေရာဆန်းဆန်းမာသဘောပြောသဘောလေးမတွေ့ရဘူးလားမတွေ့ရပါဘူးခင်ဗျာတွေ့ရတယ်ယောဂီတို့အဲ့တော့အဲ့ဒီမာသဘောပြောသဘောလေးဟာယောဂီတို့ဘာတက်တယ်တို့ဘထဝီတန်ယောဂီတို့အဲ့ဒီမာသဘောပြောသဘောလေးမှာအလုံးအတုံးအခဲအရေအဖက်အမုံမွားဆိုတာရှိသလားရှိပါဘူးခင်ဗျာဘာသဘောနဲ့ဘာသဘောဘာသဘောနဲ့ဘာသဘောလဲအလုံးအတုံးအခဲအရေအဖက်အမုံမွားပါသေးရဲ့လားရှိရောရှိသေးရဲ့လားရှိပါဘူးခင်ဗျာအဲ့ဒီမှာလည်းအနတ္တပေါ့တာဩလက်ဆံတတ်တော့ငါလို့စွဲယူစရာအတုံးအလုံးအခဲအကြီးအဖက်အမှုအမွားဆိုတာရုပ်တရားမှလည်းမရှိဘူးနံတရားမှလည်းမရှိဘူးသဘောတရားပဲရှိတာပါလားငါတင်သဘောတရားလားမဟုတ်ပါဘူးတဲ့32ပုံစက်ကြဝဠာအနန္တအကုန်လျှောက်ကြည့်ယောဂီများကြီးသဘောတရားတွေပဲရှိတယ်ပါးတွေပဲရှိတယ်ပုဂ္ဂိုလ်တရားဝါတွေရှိသေးရဲ့လားရှိပါဘူးမရှိတော့ယောဂီတို့ပုဂ္ဂိုလ်တရားဝါတွေလို့မြင်တာအမြင်မှားတွေပါအဲ့ဒါကဏခန္ဓာခေါ်တယ်ဘုရားတို့ဒီရန်သိတဲ့အပြင်နဲ့ကြောက်ကြည့်တော့သဘောတရားကြည့်တယ်။လူကြည့်လဲမာသဘောပြောသဘောနဲ့ကြည့်လဲမာသဘောပြောသဘော။ဇမားကြည့်လဲမာသဘောပြောသဘော။အပေပုံသားကြည့်လဲမာသဘောပြောသဘော။ဘာမှငါလို့စွဲယူစရာအလုံးစုံကတခုမှမရှိတော့ယောဂီများအဲ့လိုပြတ်တမ်းရတာကဏပြောက်တာပဲတဲ့။အေးအဲ့ဒီကဏပြောက်တဲ့နေ့ဟာအနတ္တပေါက်တဲ့နေ့။အေးအဲ့ဒီအနတ္တပေါက်တဲ့နေ့ဟာအဲ့ဒါယောဂီတို့တရားရတဲ့နေ့ပါပဲ။ဒီတော့အဲ့ဒီအနတ္တကိုယောဂီများထက်ရှင်းညာအောင်ဆိုပြီးတော့မှဥစဉ်တော့အနေဆံဥပဒနာရှုအနတ္တကယောဂီတို့အရေးကြီးတယ်ပြီးတော့အနတ္တကိုသိချမ်းပြီးခြင်းယင်ယောဂီတို့ဟာအတ္တကိုအရင်သိရလိမ့်မယ်ဟောလာပြီအနတ္တသိခြင်းဘာအရင်သိရမလဲအတ္တမသိရင်အနတ္တမသိလို့မှတ်ထားလိုက်ယောဂီယောဂီတို့အနတ္တကိုဥစဉ်ကအကြာကြီးရှင်းစရာမလိုအတ္တကိုပဲအကြာကြီးရှင်းပေးရမယ်အတ္တကိုရှင်းပြီးရောက်မြန်ဗျောင်းမြန်နဲ့လိုက်ရင်အနတ္တခါတဲ့ပေါ်သွားတာအဲဒါအတ္တကြောင့်နားထောင်ဘာကိုအတ္တခေါ်တယ်လဲဆိုတော့နားထောင်အောင်ဒီတော့အဲ့ဒီယောဂီတို့အနတ္တဆိုတဲ့ပုံလေးရတာပါဠိတရာအသုံးအနှုန်းလေးပေါ့သူ့ကိုနှစ်ပုတ်ခွဲရတယ်အတ္တကိုနအနတ္တကိုနအတ္တလို့ပုတ်ခွဲရတယ်နတပုတ်အတ္တတပုတ်ပြီးတော့မှတရာနိယကြောင်းလဲမှတာအနတ္တလို့ဖြစ်သွားတာအဲဒါနနဲ့အတ္တကိုဆက်ထားတာပဲဒီတော့အတ္တကပါဠိမြန်မာပြန်တော့ကိုလို့ဟောတယ်အတ္တကမဟောလဲကိုလို့ဟောတယ်နာကမရှိဘူးတဲ့အဲ့တော့အနတ္တဆိုတာမြန်မာပြန်ကိုမရှိလို့အဓိပ္ပာယ်ရတယ်ဟောအဓိပ္ပာယ်သိသွားပြီနော်အနတ္တပါတဲ့တူကိုမရှိဘူးတဲ့ဘုရားကဒါရုပ်ရင်းလည်းဘုရားဟောနော်ဘုန်းကြီးဟောတော့ထင်မနေနဲ့ဘုရားကမင်းတို့တရားဝင်ရတယ်မှာအနတ္တပါခွာတယ်ကိုမရှိဘူးတဲ့ကံယောဂီတို့
အခုလို့ဒုံတိပြောတော့ကြတော့ယောဂီများတော့အာဟောစရာဖြစ်နေဒုက္ခပဲဘုရားကတော့အနတ္တမင်းတို့ကိုမရှိဘူးတဲ့ငါတို့ကဒီမှာကိုကြီးနဲ့ထိုင်လို့ဟုတ်လားယောဂီတို့ဘုရားစကားပေါ်နားထောင်လိုက်ရတာတော့စိတ်ထရတော်တော်မခံချင်ပါဘယ်နဲ့ဒီကိုကြီးကဘာခေါ်တော့ပေါ့ယောဂီတို့နားထောင်တိကျသဘောပေါက်အောင်ပြောပြပေးမယ်အဲ့တော့အတ္တတို့ယောဂီများဒီလိုပြသူ့ကိုအတ္တကိုဆိုတဲ့ယောဂီတို့အတိတ်ပဲအကုန်မသိသေးဘူးအဲ့ဒီအတ္တကိုဦးဇင်းတို့ယောဂီတို့ဟိုးနေမောလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်တည်းကဘုရားမပွင့်ဘူးအရင်นี่ตลอดซ้อๆแล้วเนี่ยเดริเสียอีก6กอเกบูดิตูรุก็ตูรุก็ตูรุพยาอามีคันไปตัวไอ้อัตตะเจ้านี่ลูกดิตาห่อไปเกเรไอ้อัตตะอยู่ซะเนี่ยอุทนุดาไอ้เนี่ยเนี่ยมาบีที่ยောက်ละดาบ่ตูรุก็ပြောเลยลูกโซดาอัตตะกองရှိတယ်တဲ့เดริเสียเจ้าว่าการกะอัตตะกว่าတဲ့บาลุ๊กๆတဲ့ไอ้การกะဆိုတော့อัตตะกะลุ๊กดาတဲ့จี้แลไอ้อัตตะกองเนี่ยจี้တယ်บ่စားလေအဲ့ဒီအတ္တကောင်လေးကစားတယ်သူအဲ့လိုပြောတယ်ဒါကာရကအတ္တပေါ့ပြုလို့သူရှိတယ်ပေါ့ပြုလို့တဲ့အဆိုင်ကအနှစ်သာရရှိတယ်ပေါ့ဒါကကာရကအတ္တတခွရောက်မှဝေဒကအတ္တတဲ့ဟာခံစားတဲ့အတ္တရှိတယ်တဲ့ဒီလိုတည်းဆရာကြီးကမင်းတို့မြင်တဲ့အခါကြားတဲ့အခါနားတဲ့အခါစားတဲ့အခါထိတဲ့အခါတွေးကြတဲ့အခါအရသာခံစားတယ်အဲ့ဒီခံစားတာဟာဝေဒကအတ္တกว่าလေခံစားတဲ့အကောင်လေးကခံစားတာလူယူဆတယ်သူကအဲ့ဒီကောင်လေးကဘယ်တော့မှမပြတ်ဘူးတဲ့လူတွေလည်းမပြတ်ဘူးတဲ့နောက်ဘဝတွေပါသွားတယ်ဒီလိုယူဆလေတဲ့။ဒါယောဂီတို့အဲ့ဒီယူဆတွေကအခုယောဂီတို့ဗုဒ္ဓဘာသာလောကပါရောက်လာတယ်။အဲ့ဒါဦးဇင်းကလက်တွေ့လေးပြောပြအောင်မယ်။သူများအမှားကိုယောဂီတို့အမှားမဖြစ်အောင်ပေါ့။ဒါကြောင့်ယောဂီတို့ဒီအမှားတွေကတပြည်လုံးပြန့်နေတာ။ဆိုကြပါစို့ယောဂီတို့လူသေးရင်ခုနှစ်ရဲ့အတွင်းအိမ်ဝမ်းထဲကဘဲမှမသွားဘူးလို့ဗုဒ္ဓဘာသာတရားမှာ99လောက်ကမယူဆဘူးလား။အဲ့ဒါဟိန္ဒူဝါဒခေါ်တယ်ဗုဒ္ဓဝါဒမဟုတ်ဘူးဗုဒ္ဓဝါဒကယောဂီတို့ဘယ်တော့မှအဲ့လိုနေလို့မရဘူးအခု7နိုင်ထုတ်သေးတယ်နော်တို့နတ်ပြည်ရောက်ရင်7နိုင်ထုတ်မှောင်မှနတ်ပြည်မှာရုပ်တင်နေတဲ့ထက်ဖြစ်သွားတာတစ္ဆက်ကံတော့နေလို့မရဘူးလူဘဝအသိပြင့်မယ်နော်7နိုင်ထုတ်သေးတယ်နော်7နိုင်ထုတ်မှတင်းဟိုလူဘဝမြေကရဲ့ဝမ်းပိုက်ထဲမှာရုပ်တင်နေတဲ့တန့်ဖြစ်သွားတာတစ္ဆက်ကံမှဒီမှာနေလို့မရဘူးပေးတဲ့နေရာပေးတဲ့အိမ်ဝိုင်းထဲမှာငရေကြမယ်နော်ရှင်းနိုင်ထုတ်သေးတယ်ရှင်းနိုင်ထုတ်မှပြောငရေပုံတန့်ဖြစ်သွားတာအမြပေးလည်းမရတော့ဘူးနောက်ပြိတ္တာပုံဖြစ်တယ်နော်အခုရှင်းနိုင်ထုတ်သေးရောရှင်းနိုင်ထုတ်ပြိတ္တာပုံရောက်လာတာအေးပြိတ္တာပုံမှာယောဂီတို့ဒါအမြလာခေါ်သာဓုခေါ်လို့ရတယ်များတော့အပြင်အဲ့ဒီပြိတ္တာပုံရောက်ရင်ကျွတ်ပါသေးဆိုတဲ့ဒါရည်မျော်ကျင့်တဲ့အဲ့ဒီတက်ပြောက်ဆန်းတို့ရက်လေဆန်းတို့လက်ပတ်ဆန်းတို့ပြေးကြတာတလိဆံဖြစ်သွားတယ်နော်ယောဂီတို့ခါတဲ့အခု7နိုင်ထိုးသေးတယ်7နိုင်ထိုးမှာပဲနောက်ထပ်တလိဆံမရဲ့ဝါနမှာရုပ်တင်တဲ့ဘုရားဖြစ်တယ်တစ္ဆက်ကမှမီလို့မရဘူးသို့တော့တေသူကိုမှန်းပြီးတော့ဒါနာတော့ပြုရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ယောဂီတို့အဲ့ဒီတေတဲ့ပုဂ္ဂိုလ်ကလည်းတော့နတ်ပြောက်တဲ့ထားပါတော့သူ့အတွက်ဂါတုခေါ်စရာမလိုလဲပဲတဲ့မိမိနဲ့ဘဝဆက်ဆက်ကဆွေညွတ်တော်ဆက်ကဘူးတဲ့မကျွတ်မလို့တဲ့ပုဂ္ဂိုလ်တွေဂါတုခေါ်ပြီးတော့ကျွတ်ပါတယ်ဒါကြောင့်တေသူကိုယူမှန်းပြီးတော့အလူဒါနာကိုအမြဲတမ်းပြုပါကြိတ်ကိုစဉ်းစားခြင်းမရှိလည်းပဲတခြားမကြုံလို့တဲ့ပုဂ္ဂိုလ်တွေကငါတို့ခေါ်ပြီးတော့အဲကျွတ်လို့သွားကြပြန်တယ်တဲ့။ဒါကြောင့်တေသူကိုညီမှန်းပြီးတော့ဧကံမုတ်ချံကိုပဲဟုတ်လားဒါနာပြုတော့အမြပေးတင်ပါတယ်မှတ်ထားဖို့။အဲ့ဒီကြောင့်ကိုမသိတော့လွန်ခဲ့တဲ့၄နှစ်ခန့်ကဦးဇင်းချီပြီးသားမျိုးမှာမိုးရင်းကြီးပြဝါရင်းကြီးဦးဇင်းတော့နေသွန်းစားပြီးသားအချိန်။ကြောင်းချီမှာကလေးမလေး၄ယောက်ငယ်တော့ပါဘူးအစိတ်30ရွယ်တို့ရောင်းနှောင်းပေါ်တော်လေးတွေဟေ့လန့်ခေါ်တဲ့ဒီကလေးမလေးဘာချာပါလဲဆိုတော့ဝင်လာကြတယ်။ပြတော်ကလေးမလေးပြန်သူ့လက်ထဲမှာယောဂီတို့ရင်လက်ကံမလေးပါတယ်။သူကလက်ကံမလေးထဲမှာကပန်းလေးပါပါတယ်။ဘုရားကဒါနဲ့တို့ရောက်တော့ဘုန်းကြီးဥချကြပေါ့။မေးတယ်မင်းတို့ဘာအကြောင်းရှိတုံးပေါ့။အဲ့တော့ပြောတယ်ရှင်ပြားကဟောဒီရက်ကမသူအောက်ကိုချပြီးသွားပါလေ။ဥချမှာဆိုတော့ရည်လိုဖွားတဲ့လုံခဲ့တဲ့တပတ်ကဆုံးသွားတယ်တဲ့။အဲဒီနေ့ရက်လယ်သွန်းကြည့်တော့ရည်လိုမိဘတွေကတင်းကျန်းကနေပြီးတော့အဖွားရဲ့ဝိညာဉ်ကောင်လေးကိုအိမ်ခေါ်လာတယ်တဲ့။သူတို့ကျမှဝိညာဉ်ကောင်တွေ့ပြီ။အဲဒါကအိမ်မှာအခုအမျှပေးပြီးတော့ကြတော့နင်းတို့အဖွားဝိညာဉ်လေးကိုတဲ့အရေးအာဝါဒကောင်းတဲ့မန္တလေးကျောင်းရှိကဦးရင်းကျောင်းရှိလာတာ။သူတို့တရေလာလှုပ်တာဟုတ်လား။
มันเลยจังเสียกูเกิดมาตัวท้าสุดเสียพี่อาตุเป็นเนี่ยลาท้ามาลูเลยอ๋อเนี่ยว่างาจังเสียลาเตยอัดดาวูลูอัดดาวูเสียพี่อาก็ขอลูเลยเจ้าเนี่ยบาลาบีเลยบูดังสู้ตัวเองกิจกรรมที่ท้าเกลือขันเนี่ยงาจังเตยเลยเลขันเนี่ยแต่ว่าเสียพี่อาเจ้าดูทีวีมาเลยดิฮะแต่เกิดว่าพ่อใหญ่จังเสียมาเลยดิเนี่ยว่าลูလောကီမှာတော့ဘောရတဲ့ကြောင်းစရာများဘာသာရေးမှာတော့မူလာဒဏ်တော့မရှိသေးဘူးနားထောင်လို့စောစောကြောင့်ရှင်းပြတယ်။အဲကြောင့်ညီတို့အေကံမုတ်ချခေါ်လို့ရတယ်ဆိုတာမရှိဘူးလို့သိရင်ဟိုမှာအစ်စ်ကနှမ်းဖြစ်သွားတယ်။တစ္ဆက်ကံတော့နေလို့မရဘူး။ပြီးတော့ရုပ်လိုတာနားလည်သွားပြီပေါ့နော်။အဲ့ဒါရှင်းကယူခတဲ့ပြောတာအတ္တအယူဆတဲ့ဒီတိရောက်လာတယ်မြမပြီးတိ။နောက်တစ်ခါလာတယ်သယံဝတိအတ္တတဲ့။အဲ့ဒီအတ္တကောင်ကကိုယ့်အလိုလိုက်တယ်ဒီလိုယူဆတဲ့တချို့ကนิวติอัตตาตะชั่วมิมิขันธ์กูมาอเมเรไม่เปลี่ยนไม่ซื้อเว้นเนี่ยณีเด้ดุรุอยู่กับไอ้อัตตาดิบ่เปียตะกะรอยกิรอัตตาอ่ะเดติดิฮ้อกระอัตตาบาพะย่ะกะณอัตตาอัตตากองสิกูไม่สิกูบากองมาไม่สิกูบากูมาแล้วไม่สิกูเด้เออพะย่ะฮ้อได้ยกิเนี่ยกูไม่สิบ่บอกว่าเลยเนี่ยพี่ว่ายกิโดดิอุนนุยกิโดเยปรมัตถขันธ์5บาหากูไม่สิบ่อัตตาไม่สิบ่อุมาเนี่ยบอกว่าခက်ခဲတဲ့နေရာဥမာ3อ่ะပြီးတော့ယောဂီတို့ကအတ္တအဓိပ္ပာယ်ကိုဒီလိုခေါ်အောင်အတ္တဆိုတာကိုယ်ကိုယ်ဆိုတာကအနှစ်သာရပါအနှစ်သာရဆိုတာခိုင်မြဲခြင်းလို့၃ချက်အဓိပ္ပာယ်ခေါ်ထားလိုက်အတ္တဆိုတာကိုယ်ကိုယ်ဆိုတာအနှစ်သာရအနှစ်သာရဆိုတာခိုင်မြဲခြင်းပြီးတော့ယောဂီများကြီးအတ္တရဲ့အဓိပ္ပာယ်အပြည့်စုံပြောလို့ရှိရင်ခိုင်မြဲခြင်းပဲဟုတ်လားမပြည့်စုံဘူးအဲ့တော့ယောက်ျားမပြည့်စုံရင်ဒါအတ္တရှိတယ်။ခံရင်အတ္တရှိတယ်။ဒီတော့အနှစ်သာရအနှစ်သာရပြောတယ်။အနှစ်သာရတဲ့ပြာမာလဲဆိုရင်ခံမြဲတာပဲ။ဟုတ်လား။ဒီတော့ခုယောက်တို့ကြည့်ပေါ့။တစ်ပင်တစ်ပင်ဖြတ်လိုက်လို့ရှိရင်ယောက်ျားများအကာရဲ့အနှစ်ရဲ့လို့နှမျိုးမရှိဘူးလား။အေးဘာဖြစ်လို့အလဲဟောအနှစ်ခေါ်တယ်လဲဆိုရင်ခံမြဲလို့ကြာကြာခံလို့ဟုတ်တယ်မို့လား။ဒီတော့အတ္တအဓိပ္ပာယ်ပြည့်စုံအောင်ပြောရင်ခံမြဲခြင်းကြာကြာခံခြင်းကိုဘာလို့ခေါ်လဲ။เอออนิจอัตตะปะเนาะพี่รอยกิโลอุซินโนปรมัตถขันธ์5บามาไข่แท้จริงอัตตะရှိမရှိကိုပြီးတော့ကြည့်အောင်လောလောဆယ်ယောဂီတို့ဟောဒီဖယားပန်းဝလေးကြည့်တယ်ယောဂီများဒီမှာပန်းဝလေးမှာအောက်ကယောဂီတို့ဒီမှာကိုယ်ကြီးမရှိဘူးလားမရှိပါဘူးဒီယောဂီများအဲ့ဒီအောက်ကဒီမှာဒီပန်းတကယ်ကိုယ်ကြီးတစ်ခုလုံးကိုဒါအတ္တလို့ခေါ်တယ်ကိုယ်လို့ခေါ်တယ်ဘာလို့အဲ့ဒီအောက်ကဟာကြီးတစ်ခုလုံးကိုယ်ခေါ်ရတာလဲတဲ့ယောဂီတို့ဒီပန်းအောင်မှာဆိုအောက်ကကိုကအကြီးဆုံးမို့လားအေးသူအခိုင်ဆုံးပဲအဲကြောင့်အဲ့ဒီပန်းဟိုကအတ္တရှိတယ်ကိုရှိတယ်အနှစ်သာရရှိတယ်ခံမြင်းချင်းရှိတယ်ဟုတ်တယ်မလားယောဂီတို့ယောဂီတို့ရိုးသေးသေးတိုင်းရင်ဒီပန်းဟိုကယောဂီများဒါ10နှစ်15နှစ်မခံဘူးလားနောက်ဆုံးယောဂီများညည်ကြီးတဲ့ပြစ်ဆန်ထားလိုက်ယောဂီများဟုတ်လားဟိုသူ့တက်မနှင်းသေးဘူးဆိုရင်တော့ယောဂီတို့ဇလင်း5နှစ်တော့ခံအောင်မှာပါဟုတ်တယ်မလားမပြည့်စုံဘူးခံမြင်းတယ်အတ္တရှိတယ်မို့ဟုတ်လားအဲ့တော့ယောဂီတို့ဒါမှပြောနေကလေးကစားတဲ့ဥပ္ပိုလ်လေးอ่ะဆရာယောဂီတို့ထမင်းဟိုဟင်းဟိုလေးတွေမရှိဘူးလားကလေးကစားတဲ့ဥပ္ပိုလ်လေးတွေပေါ့ယောဂီတို့ဥပ္ပိုလ်ကလေးဆိုတာထမင်းဟိုဆိုလို့ရှိရင်အောက်ကဒါကိုယ်တစ်ခုလုံးဒါအတ္တခေါ်တာကိုယ်ပဲဘာလို့လဲဆိုတာခိုင်မြဲလို့အနှစ်သာရရှိတယ်တဲ့ကလေးကစားတဲ့ဥပ္ပိုလ်သာဖြစ်တာတဲ့ရေးတယ်မိုးတယ်ပြစ်ထားလိုက်ဦးယောဂီတို့အ ਨੇ ဆုံးသူလည်းယောဂီများဟုတ်လား၄၅၆လမပြတ်မစည်းဝဲနဲ့မတည်ဘူးလားဘဝလို့ကြည့်တယ်ဆိုတော့အတ္တရှိလို့ပေါ့ခံမြဲခြင်းရှိတယ်လေဒါကြောင့်သူကကိုရှိတယ်အတ္တရှိတယ်ခေါ်ရတယ်ဟောယောဂီတို့ယောဂီတွေပရမခန္ဓာ၅ပါးပြန်ကြည့်စမ်းယောဂီတို့ကြည့်ပန်းလေးလမ်းကြည့်တယ်ယောဂီတို့သကုပ္ပတာတောင်းနဲ့ယောဂီတို့ပန်းလေးနဲ့တွားမကြည့်ဘူးလားအဆင်းနဲ့အဲ့ဒါယောဂီတို့ဘာခန္ဓာလဲယူဘခန္ဓာယုတ်တရားပြီးတော့ပန်းမဲ့လို့သိသွားတာဘာခန္ဓာဝိညာဉ်နဲ့ခန္ဓာသိစိတ်ဟုတ်လားဗန်ယောဂီတို့ရေအဲ့ဒီပန်းလေးရဲ့ကြည့်နေတဲ့အရာတော်ကိုခံစားတာကဘာခန္ဓာဝေဒနာခန္ဓာဒါပန်းအဖြူလေးပဲဟုတ်လားသို့မဟုတ်เนาะအညူရောင်လေးပဲလို့မှတ်သားတာကဘာခန္ဓာဟာဒီပန်းလေးကလှတယ်ဆက်ကြည့်မယ်ဆက်ကြည့်မယ်လို့တိုက်တွန်းတဲ့ခန္ဓာဘာခန္ဓာကဲယောဂီတို့အဲ့ဒီအခုယောဂီတို့ကြီးတစ်ခိုက်မှဖြစ်တဲ့ပရမတ်ခန္ဓာကယောဂီတို့ကြီးစမ်းတစ္ဆက်ကံအတွင်းမှာပဲသကုပ္ပတနာယုံနဲ့အစင်းတူပါအောင်တို့ဒီအချိန်မှဘလောက်ပြတ်သွားတာကလေး9880ကျော်ကျန်တဲ့နာခန္ဓာ4ပါးကအချိန်ဘယ်လောက်ပြည့်လို့ကလေးတသိန်းကဲယောဂီတို့ယောဂီတို့ပရမခန္ဓာ5ပါးမှာစောစောကကလေးကစားတဲ့ဥပ္ပိုလ်ကမှမိုးရတဲ့ပြစ်တာ4 5လမပြည့်စည်းဘူးဒါကြောင့်သူ့ကိုယ်တော့အတ္တရှိတယ်ခံမြဲတယ်ပြောအောင်ပါ
ယောဂီတို့အခုရနေတဲ့ပရမတ်ခန္ဓာယောဂီတို့တစ္ဆက္ကန့်တော့ခံရလား။ဩယောဂီများအဲ့ဒါကြောင့်ဘုရားကအနတ္တမင်းတို့မှာကိုယ်မရှိဘူးတဲ့။အတ္တမရှိဘူးယောဂီတို့ရှင်းမလား။ရှင်းပါဘူး။ယောဂီတို့ဒါပဲဗျ။ဘုရားသိစေခြင်းတော့ဒါပဲ။ဘုရားပွင့်တဲ့ယောဂီတို့ဒါသိစေခြင်းလို့ပွင့်လာတာ။အခုယောဂီတို့ဒါမင်းတို့တဏ္ဍာမှာဘုရားပွင့်သွားပြီပေါ့နော်။ယောဂီတို့အဲ့ဒါမှဘုရားပွင့်တာဗျ။အဲ့ဒါမှတရားမြင်တာဒါမှဘုရားကိုတကယ်တွေ့တယ်ခေါ်တာ။အေးဘုရားရှင်ကိုယောဂီများဆွမ်းနေသင်္ကန်းနေကြောင်းနေစီးတွေဘလောက်တူလို့ယောဂီတို့ဒီလိုတရားမသိရင်ဘုရားကိုမသိဘူးတဲ့ဒီလိုတရားမမြင်ဘုရားကိုမမြင်ဘူးလို့ခေါ်ပါတယ်ဘုရားတို့ဒါဘုရားကိုမြင်ပါပြီဝမ်းသာကြအဲ့ဒီယောဂီများကြီးမိမိတို့ပရမတ်ခန္ဓာငါးမှာယောဂီများကြီးဘာမှဟောလာဆွဲမဲ့စရာတက်မဲ့စရာအာကိုးစရာယောဂီတို့အတ္တဆိုတဲ့အနှစ်သာရမြင်ရှိရလားအေးယောဂီများအခုဖြစ်အခုပြက်လို့တည်သွားတာကိုယောဂီများအဲ့ဒါကိုပဲဒါအနတ္တပေါက်တယ်လို့ခေါ်တယ်နော်ယောဂီများအဲ့ဒါကမှသာသနာတွင်အနတ္တပါနတ္တယောဂီများဒါဆိုလို့ရှိရင်ဦးဇင်းတို့အနိစ္စ ानु ပဒနာလက်တွေ့ရှုခန်းလေးသင်ပေးမယ်အနိစ္စ ानु ပဒနာတဲ့ဘာတဲ့တို့အခုယောဂီတို့ဒါယောဂီတို့အခုကြည့်နော်12ညမြောက်မှာယောဂီတို့ဒါအနိစ္စ ानु ပဒနာကိုဒါရေးရေးလေးရှုတတ်တော့မှာအခုလိုကျူတောင်ယောဂီတို့စတ္တညာတိတိတာဦးတို့ဆေရှိကြီးနဲ့ဟောခဲ့ရတာဒီတော့အခုယောဂီတို့အနိစ္စ ानु ပဒနာရှုတော့မယ်ဆိုယောဂီတို့ဒီမမြဲခြင်းကိုရှုမှာပေါ့မိမိရဲ့ခန္ဓာ၅ပါးမမြဲခြင်းကိုရှုမှာပြက်နေတာကိုရှုမှာအဲ့တော့ဘလောက်ထိပြက်နေသလဲဆိုတာကိုဦးဇင်းတို့အလွယ်နည်းရနေစပြီးတော့ بوا တယ်အခက်ကနောက်မှ بوا အဲ့တော့ဟိုဘုရားပါဠိတော်ဟောတဲ့အတိုင်းအလွယ်ဆုံးနည်းရစ بوا ကြည့်အောင်တဲ့အဲ့လိုအလွယ်ဆုံးနည်းရစပွားရင်ယောဂီတို့ဟာအယွယ်၁၀ပါးကနေစပွားလိမ့်မယ်အယွယ်၁၀ပါးကိုမှတ်ကြဆိုဆိုရင်နံပါတ်၁ကဒီမွေးစားခြင်းကနေပြီးတော့ဆင်နေသားအယွယ်ဒီကိုမန္ဒဒတကလို့ခေါ်တယ်မန္ဒပေါ့နော်ဒါဥချိုင်နဲ့နာငယ်နဲ့ဆင်မန္ဒဒတကမြန်မာလိုဆိုရင်ဉာဏ်ပညာနှုတ်နှီးတဲ့အယွယ်လို့ခေါ်ပါတယ်ဉာဏ်ပညာနှုတ်နှီးတဲ့ပေါ့တခါဆယ်နှစ်သားကနေပြီးတော့အသက်20အထိအရွယ်ကိုတော့ခိတ္တဓာတကလို့ခေါ်တယ်ခါကိုရေလုံးကြီးတင်တယ်ဒါလည်းမြေနှလုံးဆင်းရတယ်ခိတ္တမြန်မာလိုဆိုတော့မြူးရူးပြောပါကစားတဲ့အရွယ်အညာရောပြီးတော့အသက်20အရွယ်ဒီကစားတော့မယ်စိတ်မဆိုးနဲ့ဒါဘုရားကိုယ်တိုင်ခွဲပေးထားတဲ့အရွယ်10ပါအသက်100တန်းဆိုတော့ရင်းခွဲတာပေါ့နောက်20ကနေ30အထိအရွယ်ကိုတော့ဝဏ္ဏဓာတကအစင်းအလှဆုံးအရွယ်တဲ့အစင်းအပြည့်ဆုံးလုံးအလှဆုံးအရွယ်ပေါ့30ကနေ40အထိကိုတော့ဗလဓာတကခွန်အားဗလအကြီးမားဆုံးအရွယ်40ကနေ50အထိကျတော့ညာဏဓာတကဉာဏ်ပညာအကြီးမားဆုံးအရွယ်50ကနေ60အထိကျတော့ဟာနိဓာတကသွေးအားလေအားဆုတ်တဲ့အရွယ်ဆုတ်သွားပြီသူကြတော့60ကနေ90အထိကြတော့ပဘာရဒတကခန္ဓာကိုယ်ကြီးကိုင်းလာရှိုင်းလာတဲ့အရွယ်ဒီတော့ကုန်းတော့မှာလေကုန်းကနေတော့ရှိုင်းရင်ကိုင်းလာတာပေါ့ကိုင်းတဲ့အရွယ်ပေါ့နောက်90ကနေ80အထိအရွယ်ကြတော့ယောဂီတို့ဒါကြတော့ဥဒ္ဓဝင်ကဒတကတဲ့ခန္ဓာကိုယ်ကြီးကုန်းသွားပြီတဲ့ကောက်သွားပြီဟုတ်လားယောဂီတို့ယောဂီတို့ကြီးကုန်းကောက်နေတဲ့ဘိုးကြီးခေါ်ပြီးပြေးဘူးတယ်မဟုတ်လားဒီအရာဝင်ကဒတကအရွယ်ပဲနောက်80ကနေ90တိရွယ်ကြတော့မောမူဝဓာတကတဲ့မိတဲ့အရွယ်နောက်ဆုံး90ကနေ100တိရွယ်ကြတော့သယနာဓာတကအိရာတဲ့လဲပြီးတော့ဘယ်သူမှစေတနာမရှိတဲ့အရွယ်ဟောလားယောဂီတို့သာသမိတောင်စေတနာပြတ်တဲ့အရွယ်ပေါ့အဲ့တော့ဆက်ဆံမှုရှိတော့အခုတရားနာပုဂ္ဂိုလ်များမှာသာသမိတွေရောမိဘတွေရောပါတော့ဦးစင်းကကိုချင်းစာတရားလေးတခုတော့ဟောပေးခြင်းပါတယ်တနာဖို့ကောင်းလို့တနာဖို့ကောင်းလို့ယောဂီတို့ရဲ့အယူဆမှားမှုကြောင့်အဖိုးအဖွားတွေဟာယောဂီတို့မသေးတင်မင်းနဲ့သေကုန်ကြတာတွေ့နေရလို့ယောဂီတို့များသောတတော်ခေတ်စားတာကအဖိုးကြီးအဖွားကြီးတွေအသက်တတော်ကြီးပြီးတော့အိရာတွေကမထနိုင်ဘူးဒါမှယောဂီများကြီးအစားအစာတွေစားနိုင်နေတဲ့အဖိုးကြီးအဖွားကြီးတွေကြုံမှုတယ်မို့လားအဲ့တော့သာသမိတွေကြားတော့စေတနာကပြည့်လာတယ်ကြည့်တော့ဘာလို့တည်းမှတ်တော့အဲ့ဒါအဖေးစင်မဟုတ်တော့ဘူးဖုတ်ဝင်နေပြီဟုတ်လားယောဂီတို့ဖုတ်သွားလဲချတယ်မလုံနိုင်ဘူးတော့ငရေကြီးမယ်နော်တို့တော့တကယ်ကြမဟုတ်ဘူးဖုတ်
ဥဒင်းအခုအဲ့လိုပေါ့ဖို့ဝင်တဲ့ယူစားတဲ့အိမ်ဥဒင်းနှစ်အိမ်လောက်သွားကြည့်လို့မဟုတ်ပါဘူးယောဂီတို့တကယ်ကြတော့တချို့မိဘများယူလို့ဘယ်လိုခေါ်မလဲတချို့ကဝမ်းမိကိုကောင်းတယ်အဲ့လိုအသက်ကြီးဒေဂန်ဒီမှာပိုကောင်းရင်ဒါစားနေစားချင်တယ်တို့အဲ့ဒါကိုဒါစားတဲ့ယောဂီတို့ကချင်တယ်ပေါ့အမလေးငါတို့အမေမဟုတ်တော့ဘူးဖုတ်ကစားတာဒဲကစားတာဟုတ်လားယောဂီတို့ဒါနဲ့ပဲမဟုတ်တဲ့ဆရာတင်းနဲ့ရှောက်ပေါ့မသေးသေးအောင်ရှောက်လုပ်ကြတယ်အစာရည်စာဖြတ်ကြတယ်မလုံကောင်းဘူးဗျအဲ့ဒါပင်စံနရိယကံထိုက်လိမ့်မယ်တို့သူ့ဘာတို့သေးတာကိစ္စမရှိကိုကသေးအောင်တော့မလုံနဲ့နော်အဲ့တော့ဒီမှာမောမောဒါတကောက်ပြောမယ်အဲ့ဒီကအခုယောဂီတို့ဘုရားကတော့ဒါအသက်100တန်းနဲ့ပိုင်းထားတာအခုတက်တန်းကတူတော့ယောဂီတို့90မပြည့်ခင်60 90နဲ့ယောဂီတို့မေ့တဲ့ပုံစံတွေမရှိဘူးလားရှိပါဘူးဒီတငယ်ပြန်လာတာမောမောတာတကပဲအဲ့တော့မောမောတာတကလို့ပြောအရင်အဓိကတော့မေ့တာအဲ့လိုအရွယ်ဆိုရင်သာသမီတွေကစေတနာအပြည့်ဆုံးပဲဘာလို့ပြည့်လဲကြည့်ပေါ့သူကအခုမှသာသမီတို့ကဓမ္မင်းပြင်ကျွေးလိုက်တယ်ပေါ့စားပြီးရောပြီးတော့ပုဂံဟုတ်တယ်သိမ့်ပြီးသွားပြီပေါ့လေတို့ပကံဟောက်တယ်တိတ်ပြီးတော့ဧတရာဝင်လာတယ်ဝင်လာတော့အဲ့ဒီအဖိုးကြီးကိုနှုတ်ဆက်တယ်အဖိုးနေကောင်းလားကောင်းတယ်သမင်းစားပြီးဗလာရုပ်တယ်သမင်းစားတယ်သူမေ့ပါကြီးခေါင်းတော့ပကံနဲ့သူတို့မရတော့ဘူးပြောတယ်စားတယ်ဦးငါတို့တို့သမင်းမကြွေးဘူးဟောသွားပြီးဆိုင်လို့လေတို့တကယ်ကြတာဆေနာဆုံးနဲ့ပြောတော့တကယ်မသိလို့ပြောတာမေ့သွားတာသူတကယ်မေ့သွားတာအဲ့တော့သားသမီးကဒီလိုတရားကိုမနာတော့မသိဘူးလေအာဒီအဖိုးကြီးစမ်းငါတို့ဘယ်လောက်ကြွေးရတာသိခါချတာတော်ပြီအငတ်ထားမယ်ဟုတ်လားယောဂီတို့အဲ့ဒါမလုံနဲ့ဗျာဟောဝတ်လိုက်မယ်နော်ယောဂီတို့ကိုချင်းစားကြကိုလည်းပဲအဲ့လိုအဖိုးကြီးဖွားကြီးကမရောက်ဘူးလားပြန်ငတ်မယ်တတိယဟုတ်လားယောဂီတို့ပြန်ငတ်မယ်သူတော်ကြိုးပေးတတ်တယ်ယောဂီတို့ကတကယ်မေ့တာပါတဲ့စိတ်မဆိုးပါနဲ့တကယ်မေ့သွားတာမသိတော့ဘူးဆိုတော့မိနစ်ပိုင်းလောက်ကပကံသိနေတာ तू မသိတော့စားတာမသိတော့အားကြောင့် तू ပြောလိုက်တာအဲ့ဒါကိုစိတ်မဆိုးပါနဲ့စိတ်ရှိရင်လည်းကြွေးပါနော်ဒါဥစဉ်အဲ့ဒီအကြောင်းကိုလည်းအခုရေးပြီးတဲ့မတ္တပုဒ်ရထဲမှာအကျယ်ရေးထားပါတယ်သနာစရာကောင်းတော်မူအဲ့ဒီစာအုပ်ရောက်မှာပဲဒီမှာလာဝယ်ပြီးတော့ဖတ်ကြပါဗျာ။နောက်ကမမီဥဖြစ်နောက်ဇပတ်နှစ်ပတ်တင်ရောက်လိမ့်မယ်။အဲ့တော့အဲ့ဒီအယူဆဲမှာယောဂီတို့ကြီးဘယ်လိုပွားရမလဲဆိုရင်တဲ့နမူနာလေးလိုက်ဆိုကြည့်အောင်။ပထမအယူနဲ့ချစ်ကြကုန်သောခန္ဓာ၅ပါးယုံနံတရားတို့ဒီကဒုတိယအရွယ်တို့ပါမလာကြပထမအရွယ်မှာပင်ချုပ်ပြောက်ပျက်စီးကြကုန်၏တို့အတွက်ကြောင့်ခန္ဓာ၅ပါးယုံနံတရားတို့သည်ကအနေစအမြဲမရှိကြည်တန်ယောဂီတို့ဉာဏ်နဲ့မှအဲ့တန်းပြတ်သားဩအနိစ္စအမြဲတမ်းကျက်ဆက်လို့ကြည်တန်းအယွေ7ပါးအပိုင်းတဲ့အခါမှာပထမ10နှစ်ကျော်မှာဖြစ်တဲ့ရုပ်ဒီနန်းတွေဟာဩဒုတိယ10နှစ်ကျော်မှာပါဘူးကိုပထမ10နှစ်ကျော်မှာတင်ချုပ်ပြောက်ပြက်သွားပြီတဲ့ဒုတိယ10နှစ်ကျော်နောက်ထပ်ရုပ်ဒီနန်းတွေနဲ့ထပ်ရှင်နေတာပါလားဒါကြောင့်ခန္ဓာ5ပါးဟာအမြဲမရှိတာကိုခန္ဓာ5ပါးအနိစ္စလို့သူတို့သိသွားဒီလိုရှင်းနေရမှာတဲ့အလွယ်ဆုံးနည်းရတို့တို့အဲ့ဒီအစဉ်တိုင်းဒါပွားလိုက်လို့ရှိရင်ရောနောက်ဆုံးယောဂီတို့ဒါဟုတ်လားဒီတရားရန်ရောက်ပြီပေါ့ဗျာအဲ့ဒီဥစ္စာအဲ့ဒီတရားရန်ကယောဂီများသိယောဂီတို့နောက်ထပ်ပေါ့ယောဂီတို့ရုပ်တည်နံတည်းထမဖြစ်ဘူးလားဖြစ်ပါဘူးဗျာအေးတရားအယူမှာဖြစ်တဲ့ရုပ်တည်နံနဲ့ယောဂီများနောက်ထပ်ဘဝရောက်တဲ့အခါမှာမပါတော့ဘူးအဲ့ဒီတရားတို့မှာတင်ချုပ်ပြောက်ပြက်သွားပြီတဲ့နောက်ဘဝဖြစ်တဲ့ရုပ်နံကနောက်ထပ်ရုပ်တည်နံတည်းပါဒါကြောင့်ခန္ဓာ၅ပါးအနေစာအမြဲမရှိပါဘူးလို့သူသိရမယ်အဲ့လိုအရွယ်ဆယ်ပါးနဲ့အကျယ်သိမြင်တကအသေးတကပြန်စိတ်ကြအောင်ဆိုတဲ့အဲ့လိုဆိုတော့ယောဂီတို့ကြီးကာလ၃ပါးနဲ့ခွဲရလိမ့်မယ်နှွေမိုးဆောင်ဟုတ်လားကုသ၃ပါးပေါ့ဘယ်နမူနာတစ်ခုပွားကြည့်မယ်လိုက်ဆိုနှွေကာလ၌ဖြစ်ကြကုန်သောခန္ဓာ၅ပါးယုံနံတရားတို့ဒီကမိုးကာလတို့ပါမလာကြာနှွေကာလမှာပင်ချုပ်ပြောက်ပျက်စီးကြကုန်၏တို့အတွက်ကြောင့်ခန္ဓာ၅ပါးယုံနံတရားတို့ဒီကအနေစ
အမြဲမရှိကံကျင်တဲ့ယောဂီတို့ကုသိုလ်သုံးပါးနဲ့ကွဲတော့နေကာလမှာဖြစ်တဲ့ရုပ်တွေနံတွေကယောဂီများကြီးမိုးကာလမှာပါရဲ့လားပါတော့ယောဂီတို့နေကာလမှာတင်ချုပ်ပြောက်ပြဲသွားပြီမိုးကာလမှာနောက်ထပ်ရုပ်တွေနံတွေထပ်ဖြစ်နေတာဒါကြောင့်ဩခန္ဓာ၅ပါးအနိစ္စအမြဲမရှိတာပါလားလို့ဉာဏ်ထဲမှာရှင်းလင်းနေရမယ်ယောဂီတို့ကျန်တဲ့ဥဒ္ဒထဘာလဲအဲ့တိုင်းပဲသိလိုက်ပါအဲ့လိုဥဒ္ဒသုံးပါးယောဂိညာရီတာ꽈ပြီးတဲ့အခါမှာယောဂီတို့ကလ12ပါးနဲ့ بوا ရမယ်မြန်မာလ12လမရှိဘူးလားအေးနမူနာတခုဆိုကြည့်တကူလ၌ဖြစ်ကြကုန်သောခန္ဓာ5ပါးယုံနံတရားတို့ဒီကပဆုံလသို့ပါမလာကြတကူလမှာပင်ကျုပ်ပြောက်ပျက်စီးကြကုန်၏သို့အတွဲကြောင့်ခန္ဓာ5ပါးယုံနံတရားတို့သည်ကအနိစ္စအမြဲမရှိကံယုတ်ပြုလို့တကူလမှာဖြစ်တဲ့ယုတ်တည်နံနေရာကဆုံလပါသေးရဲ့ပါဘူးယုတ်ပြုတော့တကူလတင်ကျုပ်ပြောက်ပြက်သွားပြီအဲဒါကြောင့်အနိစ္စကဆုံလမှာနောက်ထပ်ယုတ်တည်နံလေးထပ်ဖြစ်တာအဲ့လိုအသေးစိတ်သိရမယ်တဲ့အနိစ္စမမြဲဘူးဆိုတာပေါ့။ဒါပေမဲ့ယောဂီတို့ဆန္ဒနာပြည့်စုံအောင်လို့ပွားပြီးတဲ့အခါမှာယောဂီတို့ရခုနံနဲ့ဟလာနေလေညက်နေညလို့ကာလတွေဖွဲမထားဘူးလား။ဒီတော့ယောဂီတို့ဟောဒီမနေ့ကာလမှာယောဂီတို့ဖြစ်ခဲ့တဲ့ယုတ်တရားနံနေရတဲ့ယောဂီတို့ရနေခင်းကာလပါသေးရဲ့လား။အဲ့ဒီမနေ့ကာလမှာ ਨੇ ချုပ်ပြောင်ပြည့်သွားပြီတဲ့။ဒါကြောင့်ခန္ဓာ၅ပါးအနိစ္စနေခင်းကာလမှာတော့ယုတ်တဲ့နံနဲ့ထပ်ဖြစ်ရအဲ့မှာယောဂီတို့နေခင်းမှာဖြစ်တဲ့ယုံဉာဏ်တရားတွေကတော့ညက်နေခင်းပါရဲ့လားအဲ့ဒီနေခင်းကိုချုပ်ပြောက်ပြဲသွားပြီဒါကြောင့်အနေစာအမြင်မရှိတာပါလားညက်နေမှာတော့ယုတ်တဲ့ဉာဏ်တွေထပ်ဖြစ်ရတယ်အဲ့မှာယောဂီတို့ညက်နေပန်းကဖြစ်တဲ့ယုတ်တဲ့ဉာဏ်ယုတ်ရားဉာဏ်ရောက်ရအခုတရားနာတဲ့ညာဘက်ကျတော့ပါသေးရဲ့လားပြီးပါရောမရှိတော့ဘူးပြဲသွားပြန်ပြီအခုတရားနာတဲ့ရှင်မနာတော့ယုတ်တဲ့ဉာဏ်တွေနဲ့ထပ်နာနေရတာပါလားဒါကြောင့်ခန္ဓာ၅ပါးဟာအနိစ္စအမြဲမရှိလို့ဉာဏ်ထဲမှာပြည့်ပြည့်သားသားအခုလို့သိပြီးတော့ بوا ထားရမယ်တဲ့။နောက်တစ်ခါယုတ်တို့အဲ့ဒီကတည်းကပြန်ဆွေးကြအောင်ဆိုပေါ့။တဲ့ရမှာယုတ်တို့24နာရီမရှိဘူးလား။မရှိပါဘူး။ဒါကြောင့်ယုတ်တို့ပထမနာရီမှာဖြစ်တဲ့ယုတ်တရားနံတရားတွေဟာဒုတိယနာရီပါနံရဲ့လား။မရှိပါဘူး။ပြက်သွားပြီယုတ်တို့ပထမနာရီမှာနဲ့ချုပ်ပြောက်ပြက်သွားပြီ။ဒုတိယနာရီမှာနောက်ထပ်ယုတ်တဲ့နံတဲ့နဲ့ထပ်နေရတာပါ။ဒါကြောင့်ခန္ဓာ၅ပါးအနိစ္စအမြဲမရှိလို့သိတဲ့ခါမှာယောဂီတို့ဒါပေမဲ့ယောဂီတို့အဲ့ဒီတဏှာကြီးမှာမိနစ်ပေါင်း60မရှိဘူးလားရှိပါပါအေးပထမမိနစ်မှာဖြစ်တဲ့ယုတ်တရားနန္ဒရာယောဂီတို့ဒုတိယမိနစ်မှာပါဏံရဲ့လားမပါဘူးယောဂီတို့ပထမမိနစ်မှာနဲ့ချုပ်ပြောက်ပြည့်သွားပြီဒါကြောင့်ခန္ဓာ၅ပါးအနိစ္စအမြဲမရှိဒီလိုသိရမယ်နောက်ဆုံးယောဂီတို့ရေအဲ့ဒီတမိနစ်မှာစက္ကန့်60မရှိဘူးလားပထမစက္ကန့်မှာဖြစ်တဲ့ယုတ်တရားနံတရားယောဂီတို့ဒုတိယစက္ကန့်မှာပါသေးရဲ့လားပါပါဘုရားအေးပထမစက္ကန့်မှာချုပ်ပြောက်ပြက်သွားပြီဒါကြောင့်ယောဂီများခန္ဓာ၅ပါးဟာအနိစ္စငါယောဂီတို့မြဲတာတွေ့ရဲ့လားမရှိပါဘူးဘုရားယောဂီတို့ဤတစ္ဆက္ကန့်တော့ယောဂီများဤအသက်ရှင်လို့ရရဲ့လားမရှိပါဘူးဘုရားတို့တစ္ဆက္ကန့်တော့ပြက်နေတာအများကြီးပဲမို့လားမှန်ပါဘူးအေးယောဂီတို့အများကြီးပဲအများကြီးပဲဒီတော့ယောဂီတို့အဲ့ဒီအနိစ္စဥပဒနာဟာဘယ်လောက်အကျိုးကြီးသလဲယုံညာပွားတဲ့ယောဂီတို့ဤศีลံ3ลั้นเนี่ยยันน่ะဖြစ်တဲ့မထေရီတစ်ပါးအကြောင်းကိုအားကြပွဲနာယူအောင်ယောဂီမှာလည်းအချိန်ရရင်ရတယ်လို့ဒါပွားများကြည့်လို့ရတယ်ဒါတရားစစ်တမ်းတစ်ခုလည်းပါလာလိမ့်မယ်ပေါ့ပြီးတော့ကျွန်းမှာမဟာနာဂလို့အမည်ရတဲ့တန်ခနာယကမထေရီတစ်ပါးရှိယောဂီတို့တမ္ပဏဝိပဿနာဟာယောဂီတို့အင်မတန်ရောတဲ့အဲ့တော့အဲ့ဒီမထေကြီးကပိဋကတ်ဘုံနိမ့်ငါရအကုန်ကျွမ်းတယ်ပိဋကတ်သုံးဘုံဆောင်မထေကြီးပေါ့အဲ့တော့ယောဂီတို့ကြီးဝိပဿနာဆိုပြီးတော့ရှုတယ်တော်တော်ကသမထာကြီးဖြစ်နေတယ်ဝိပဿနာမဟုတ်ဘူးအဲ့တော့သူဒီမညာပုံညာတခုမှမရဘူးတို့တော့သမထဆိုတော့ဇန်နဲ့အပင်ကြီးနေရသွားတယ်ကောင်းကင်မြေရှိုးမိုးပြန်အကုန်ဖန်ဆင်းလို့ရတယ်ပြီးတော့ယောဂီတို့ကိလေသာတွေဟာတို့တို့ဒီဇန်တရားအပင်ကြီးတွေကဖိထားတော့တော်တော်နဲ့မပေါ်တော့ဘူးအဲ့လိုမပေါ်တော့သူကကိလေသာတွေကုန်ပြီယဟန္တာလို့ထင်ကြတယ်အဲ့ယောဂီတို့သူကလေသူသိတဲ့အနေနဲ့တရားတွေရှောက်ပြလိုက်တာယောဂီတို့သူ့ရဲ့တပည့်3000ကတော့ရဟန္တာတွေအကုန်ဖြစ်ကုန်ကြတယ်သူကတော့ပုထုရှင်ကြည့်ယောဂီတို့ဘယ်လောက်မှားနေတယ်လို့အဲ့ဒါ
နောက်ဆုံးရဟနာဖြစ်တဲ့ကိုတော်တစ်ပါးကဓမ္မဒိဏသူကတတိကောင်းပိဏသူရဟနာဖြစ်ပြီးတော့သူ့ဆရာကိုအဘိညာတော်နဲ့ပြန်ကြည့်တော့သူ့ဆရာပုရုဇဉ်မှန်ပြီးသွားတာဟာငါတို့ဆရာပုရုဇဉ်ကြီးပါလားအသက်က80ဘွာတော်ရုံမှာ60တောင်ဖြစ်နေပြီပြန်တော်မူတော့မှာကြည်စမ်းဆရာကရဟနာလို့ထင်တာသောတာပန်တော်မတည်သေးပါလားငါဘယ်လိုလုပ်ရမလဲပြစ်ထားရင်တော့မတော်ဘူးဆိုတော့ဒါကြောက်မှကြွသွားတယ်ဘယ်လိုကြည့်နော်တပည့်လည်းချီးကျူးဖို့ကောင်းတယ်သူဆရာကိုပြည့်ရည်နဲ့သူပြောလိမ့်မယ်ဆရာရဟနာမဟုတ်သေးကြောင်းကိုယောက်ျားဒါတည်းပြောလို့တော့ဘယ်ရမလဲဟိုကဆရာနဲ့တပည့်ကိုအဲ့တော့တပည့်ကအနာသွားရှိခိုးတော့ဆရာကတပည့်ပါအကြောင်းရှိတော့ဆရာအချင်းချင်းမှာတရားပု္ပ္ပာများမေးနေလို့ပါမေးပါဆိုတော့ရုပ်တော့မေးတယ်ဗျအဲ့ဒါပု္ပ္ပာပေါင်း1000တောင်မေးတာတဲ့ပရမတ်တတဲ့ဟာရုပ်အကုန်ဖြည့်နိုင်တယ်ဉာဏ်လည်းတအားကောင်းအပင်ဉာဏ်လည်းရာတိတဲ့ဘောဟောင်ပေါ်ပဲနေဦးအဲ့တော့တပည့်ရမင်းနဲ့ဆရာအချင်းနဲ့အင်မတန်ဉာဏ်ကောင်းပါတယ်ဒီတရားတွေပဲချင်းရတော့ဆိုတော့ငါယံဖြစ်စာတွေရတယ်ဆိုလိုတာကြောင့်လေသူဟာယံဖြစ်စာတွေလွန်ခဲ့တဲ့အနှစ်60တွေကယံနာဖြစ်ပြီလို့ပြောနေတာအဲ့တော့ဆရာချင်းနဲ့အဘိညာဉ်ဝင်စားသေးလားလဲဝင်စားသေးတယ်ဝင်စားရင်ဆရာချင်းနဲ့တပည့်ကိုအင်မတန်ဆိုးသွမ်းပြီးတော့ကြောက်မွက်ဖို့ရကောင်းတဲ့မုံယိုးနေတဲ့ဒေါသဖြစ်နေတဲ့ဆင်ရိုင်းကြီးဖန်ဆင်းပြသမ်းပါလေငါတပည့်လွဲပါတယ်ကြောင့်ချင်းချင်းဖန်ဆင်းကြတယ်ပေါ်လာတယ်ကြောက်တယ်တကယ်ကြောက်ဆရာကြီးပြီးရင်ဆရာချင်းနဲ့အဲ့ဒီဆင်ရိုင်းကြီးကတပည့်နဲ့ဆရာချင်းတို့ကိုနင်းတက်ရအောင်အစွဲနဲ့ထိုးတက်ရအောင်ပြည်လာတဲ့ပုံစံဖန်ဆင်းပါဦးတို့ဖန်ဆင်းလိုက်အရောရောပြည့်လာတဲ့သူစင်သူလုတ်တဲ့သူဖန်ဆင်းတဲ့ဆင်ကြီးကအဲ့ဒီယောဂီတို့အဲ့မှာတင်သူတပည့်ရဲ့ယောဂီများယဟန်နာလေးကြောက်စိတ်ကမရှိတော့ဒေါသကုန်သွားပြီယောဂီတို့မှတ်ထားပေါ့ကြောက်တာဟာဒေါသကြောင့်ကြောက်တာဟုတ်လားအေးဒေါသမရှိရင်မကြောက်တော့ဘူးယဟန်နာလည်းကြောက်မကြောက်တာယောဂီတို့သူတပည့်ရတာဘာမှမနေဖြစ်ဘူးထားမပြေးဘူးဟောယောဂီတို့ဥဒုစင်သာဖြစ်တဲ့သူဆရာထပြေးတယ်သူဖန်ဆင်းတဲ့ဆင်သူကြောက်ပြီးတော့အဲ့မှာတပည့်ရတင်္ဂနာလေးလှမ်းဆွဲလိုက်ရတယ်ဆရာချင်းနဲ့ယဟနာဆိုတာကြောက်တတ်ပါသေးသလားတဲ့ဒေါသရှိပါသေးသလားပြည်စံတပည့်ရာယောဂီတို့ပြည်ရနဲ့အတိပေးရတာယောဂီဆရာကလည်းတော်တယ်ဗျာအဲ့ကျသူတိသွားတာဟာငါယုတုစင်ကြီးပါလားပြည်စံကြောက်တဲ့ဒေါသတွေအခုမှပေါ်လာတယ်ဆိုတဲ့မှာနေဆရာကလေတပည့်နဲ့ဆောင်းဆောင်ထိုင်ပြီးတော့ကမ္မထံပြန်တောင်းတယ်တပည့်ငါရဲ့ကိုယ်ကိုယ်ရာဖြစ်ပါသင်ငါ့ကိုကမ္မထံပြန်ပေးပါတော့သိကြပါဆရာတဲ့ဆရာကိုဥဒုဇဉ်ကျင့်တဲ့သေမာစိုးလို့တပည့်တော်ပြန်လာတာယောဂိမကြီးအခုဦးဇင်းဟောခဲ့တဲ့အနိစ္စနုပဒနာကမ္မထံပေးဘယ်လောက်နဲ့ယန္နာဖြစ်ဒီယောဂီတို့သုံးလနဲ့ဘလို့ယန္နာဖြစ်တယ်လေယုံရှုနည်းရလွယ်လွယ်လေးပါဦးဇင်းယောဂီတို့ဒီရှုတဲ့အခါယောဂိမကြီးလမ်းကဟိုအပေါ်ရန်လေးကြည့်ရင်တော့ကြွလန်းချပါဟုတ်လားအဲ့ဒါယောဂီတို့ तू ကအသေးစိတ်ခွင်ကြွာလန်းကြောင်ချနင်းကန်းလို့6မျိုးတောင်ရှိတယ်နော်အဲယောဂီများအချင်းသိသွားပြီနောက်နေ့ကျမှအဲ့မနေ့ကကျမှအကျေပေါင်းပြီးတော့အဲ့ဒီလန်းနီကျူနီကိုဆက်ကြည့်ပါဟုတ်လားဒါကြောင့်ယောဂီများဒီလည်းပဲမိမိတို့ခန္ဓာတရားဆိုတာဟာစက္ကန့်တိုင်းပြည့်နေတာပဲဆိုတဲ့အတ္တိတရားနဲ့ခန္ဓာ၅ပါးအနိစ္စအမြဲမရှိဆိုတဲ့အနိစ္စနုပါဒနာကိုတတိယအတိုင်းရှုပွားနိုင်ကြပါစေကုန်တည်း